ားတယ်အခွင့်အရေးပဲဖြစ်တယ်မှန်ပါဒါကျွန်တော်တို့ခရိယာတွေအခွင့်အရေးပဲအကြီးမားဆုံးဘုသမတနဲ့တွားတွဲဖို့ချင်းရအောင်အစဉ်ပြေမှလူကြီးနဲ့တွဲဖို့လည်းမချင်းရဘူးလားသူအားမှာသူအားပြီးပဲချင်းချင်းကျွန်တော်တို့ဘုရားကအစဉ်မပြတ်အဆက်မပြတ်မင်းတောင်းပါတောင်းရရမယ်ရှာတွေ့တကားခွန်ပေါ်ပေးမယ်သူမအားရရှိလားဒါကြောင့်သူ့ဖက်ကမလို့ဘူးကိုယ့်ဖက်ကပဲတချို့ဆိုတောင်းစရာမလိုဘူးတဲ့ဟုတ်တယ်သမင်းချက်ရင်းနဲ့အချိန်မရဘူးလို့ပြောသမင်းချက်ရင်းနဲ့ဆိုတောင်းလို့ရယေရှုချင်းစကားပြောလို့ဒီလိုတယောက်ကပြောတယ်ဆရာတယောက်ကရည်စရာတော့ဖယားနဲ့ပြောလို့ရတယ်ကျင်းလို့ပေါ့နော်ပြောချင်တာကကတယ်ငါဖယားနဲ့စကားပြောကြည့်ကြည့်တယ်ဟုတ်လေသူကတပူချက်စက်ကောင်းမကောင်းဘူးလားဆိုရှိတယ်အများကရှိနေတာအေးလေကကတော့ရတော့တယ်ကိုတော့ယေရှုတင်လိုက်ကိုတော့ဣတိအချင်းရှင်းတော့ငါလက်တော်ပြန်ယူဖို့ကိုတော့ယေရှုတင်လိုက်တာခါကောင်းမယ်မယူဘူးလားဒီစံဒီလည်းဖြစ်တယ်။ဒါမဲ့ဘုရားအားလုံးကိုသာသမီးဒီဘယ်လိုပဲပြောပြောရည်ရည်နဲ့ပဲပြောပြောနောက်ပြီးတော့စိတ်ဆိုးပြီးပဲတောင်းတောင်းသာသမီးတောင်းတာကိုကယုမဆိုင်ဘူးလားမိဘတော့။အဲ့တော့ကျွန်မတို့လူဆိုးဒီမို့လူတီးရငါဘုရားလူဆိုးတီထောင်သာသမီးကမုတ်တော့ရဲ့ကြောက်ခဲနေတယ်လို့ရှိလား။ငါတော့မွေကြီးပေးမလား။မင်းတို့လူဆိုးတီတော့သာသမီးတီတောင်းတာကိုပေးတယ်ဆိုရင်ငါကမင်းတို့ထက်တာပါတယ်ငါကမင်းတို့တောင်းတာငါသိတယ်မပေးပဲနေပါမလားအဲ့ဒါကြောင့်ဒါကနည်းနည်းလေအဲ့ဒီဟာဒါကြောင့်ပါနဲ့နှိုင်းတယ်လေရှင်လူက16တိတ်ကနေ9တိတ်ဖတ်ကြည့်အောင်အေးမတမအရေးကြီးတယ်ဟောရှင်လူက17เอลูกาชิดเตกกันเนี่ยคนเนี่ยอธิก็พาไปแล้วเสร็จเฉยๆอะกูรอจนเราอินอินโทรပြောတယ်ဘုရားကအစင်မပြတ်အဆက်မပြတ်အစင်မပြတ်ဝဲမြောက်ဖို့ကလည်းစုတောင်းခြင်းမဲ့သူ့မတောင်းတယ်သူကဝနေတာဒီပဲစဉ်းစားပြီအဲ့ဒါဒီပဲရောက်လာပြီကိုဟာကိုကိုဟာကိုထုနေတာကိုဟာကိုဒုက္ခရောက်အောင်လုပ်နေတာကိုဟာကိုအတွေ့အကြုံဒီအကြံအစီဒီအားလုံးမှာကိုဟာကို negative တွေထည့်နေတာအဲ့ဒါကြောင့်သူ့ဟာသူမကောင်းတဲ့စဉ်းစားတဲ့လူဟာရုပ်တော်မစိုးလာဘူးလား။အစ်စိတ်စိုးတာနဲ့ရုပ်ပါစိုးတာလို့ဖြစ်တာလေ။ဒီလိုပြောင်းပြတယ်လို့နဲ့ဒီလိုနေခဲ့လို့တိုးလာ။ဟေး ဩဇာတိမျက်နှာနဲ့ဒီဘောတိမျက်နှာလို့ခေါ်တာ။ဒီဘောတိမျက်နှာတော့ပြောင်းတာကဆိုတောင်းကြည့်ပြီးနောက်ကပတ်တော့ဖတ်ကြည့်ပြီးဆော်တဲ့လူကဒီလိုလာတာတွေ့ရင်တော့နေကောင်းလာလေ။ဘာတန်ရာကြီးလဲ။ဒီနေ့ဖယံပါစကားပြောလေဘာကောင်းစီလဲ။ဒါဒီလည်းမေးလာ။ဒီလိုနေရကောင်းနေကောင်းတော့ဒီနေ့ပါဖြစ်လို့ညာဖြစ်လို့အဲ့ဒါဒီပဲတည်ပြတာဒါတည်းကပါလဲဘုရားနဲ့အစီမပြေတဲ့လူနဲ့ပြေတဲ့စိတ်ချမ်းချမ်းသာသာနဲ့ထွက်လာတဲ့လူနဲ့စိတ်ငြင်းငြင်းနဲ့ထွက်လာတဲ့လူတူလားမတူဘူးအဲ့ဒါကြောင့်အစီမပြဝမ်းမြောက်အစီမပြဆူတောင်းအဆက်မပြဆူတောင်းဒါဆူတောင်းခြင်းအဆက်မတတ်ပဲလေအဲ့ဒါဟိုအချိန်တတ်မှတ်ပြီးတဲ့နေရာမှာတတ်မှတ်တဲ့အချိန်ရှိသလိုအဲ့ဒီနေရာမရောက်ရင်လည်းအမြဲတမ်းဟဲ့လုံးခုံသလိုสุดต้องพอเปล่าอะไรเกรดหลอเปล่าจ้ะเกรดหลอเลิกละเนี่ยโตเนี่ยช้องซูดันโหเลยเสร็จแล้วแกสุดต้องจ้ะแล้วยัดโหยัดไม่เอาน้องช้องตาซูยไม่ซูจริงละเอไอ้ปุ๊กซันเนี่ยยีทาละดิซันแล้วส่วนจุนเราอ่ะอัคขะอีไอ้เรายาทาละดิฉิงมาต้องเนี่ยโหฉิงมาต้องเนี่ยไอ้ฉิงมาลาสว่าชื่อละลงว่ายงจีตูเดี๋ยวผิดไปซะพยายามเสร็จဒါကြောင့်ဒီအခွင့်အရေးကြီးကိုပြောတာဖြစ်တယ်။နောက်ပြီးတော့ဟောက်ပြီးဖတ်ကြည့်အောင်နော်။တေကလည်းခနဲ့အတိ။လူတို့ဒီအာမီရောပဲစိုးစားရဲ့စူတောင်းရမြေအကြောင်းကိုဥပမာစကားအစ်ပြိမိန်တော်မူတာ။မျိုးစုံမျိုးနိုင်ပြားတဲ့ငုံမကြောက်ရူကိုအာမနာသက်တော်တရားသူကြီးတယောက်ရှိပြီ။သူ့မျိုးနိုင်နေတော်မဟုတ်ဆုံးမတယောက်ဒီတရားသူကြီးခံလို့သွား၍သမယံဘက်ကိုလက်စားချီတော့အဖြစ်အပျက်ဇာစီရင်ပါဟုတောင်းပါတော့လေ
တရားမရှိဘဲကြာမြင့်စွာဤထိုနာတရားသူကြီးကငါသည်ဘုရားတခင်ကိုကြောက်ရင်လူကိုအာဏာတော်ကိုဖြစ်တော်လဲဒီမို့ဆိုမှဤငါကိုနောက်ဆက်တော်ကြောင်းသူပဲ၌တရားစီရင်တော့မဟုတ်အစ်စင်ပါ၏ငါကိုပြန်မစီလိမ့်မည်ဟုသင်ထဲ၌အကျဉ်းရှိမတရားတော်ကိုတရားရကြီးအကျဉ်းကိုမှကြတော်ရာထင်ရေကောက်တော်မူသောသူတို့သည်ညဉ့်မှပြတ်ပေါ်ပြီးရောင်းလျှောက်နေရာထင်ခြင်းသည်သူတို့ပဲ၌ရာစီရင်ပဲနေတော်မူပြီးတော့ဇာမျက်စွာဒီခံတော်မူပြီးတော့ကဲဒါနဲ့နိုင်ထားတယ်မတရားသူကြီးမတရားသူကြီးကနော်မတရားသူကြီးတော်မှာမတရားတဲ့သူကြီးနော်တရားသူကြီးနာမည်ဒါရှိတာမတရားတဲ့သူကြီးဖြစ်တယ်။အဲ့ဒီမတရားတဲ့သူကြီးစီမှာဆိုတောင်းတာတောင်းမှာတရားအောင်လို့ပေးတဲ့ဟာပါလဲဆိုမုတ်ဆိုးမရဲ့ဆိုတောင်းချင်။မုတ်ဆိုးမကဘလို့စိတ်အားထက်တာတည်းဆိုတော့မရမချင်းကိုသွားတော့တာလေမတရားမှန်တည်တယ်မုတ်ဆိုးမဆိုတော့လက်ထိုးကိုလည်းရှိမလားအဲဒီဥဒါမဲ့သူတတ်နိုင်တာကတော့အမြဲတမ်းငါရဲ့ရံဖက်ငါရဲ့အမှုတစ်ဖက်ကိုလုပေးပါဟာဆိုသူစိတ်ညစ်လာတယ်တိလည်းတိလာဒီလူစီကတကယ်လက်ထောမယ်လို့ဆိုအများလုပေးပါတော့ဘုရားတရားဒီမတရားဒီကြီးရငွေတော်မှအများဆုံးလာပေးတယ်လို့အရင်လုပေးတယ်လုပေးဖို့လည်းအကြောင်းမရှိဘူးဘာတပြားမှမပေးဘူးဒါမဲ့ပါပဲဖြစ်တယ်ဆိုးပဲတောင်းနေတာတောင်းပဲတောင်းနေတာသူလိုချင်တာလည်းမတည်ဘူးပေးဖို့လည်းမရှိဘူးတတ်နိုင်တာကတော့တောင်းအမြဲတမ်းသွားတဲ့အခါမှာတရားသူကြီးမတရားတဲ့တရားသူကြီးတောင်းစိတ်ပြောင်းသွားနားလည်သွားဒီကောင်းလာလာတော့ညံ့ညံ့ရှင်းပေးမှဖြစ်မှာဆုံးပြီးတော့ညံ့ညံ့ဒီဝေရမှာမဟုတ်တော့ဒီကောင်းကလုံးဝညံ့ညံ့အမြဲတမ်းလာပြီးတော့ပေးမှရတော့မယ်ဆိုပြီးတော့ပေးတယ်။ဘာနဲ့ဥပမာအဲ့ဒါကြောင့်ကျွန်တော်တို့တစ်ခါတလေဆိုတောင်းတာမရရင်စိတ်တက်မကြကြဘူး။အမှန်ကစိတ်တက်မကြရဘူး။ဖယားအလိုတော်နဲ့ညီတဲ့ဆုမှန်တယ်။ဒါတေးချတဲ့ဆိုမတော့ဘူးလား။တောင်းမှာ။ဖြစ်တယ်ဖြစ်တယ်ဆိုစိတ်တက်မကြ။အဲ့ဒါကြောင့်မတရားတဲ့တရားသူကြီးရဲ့အာမမရှိတဲ့မုတ်ဆိုးမနဲ့ယေရှုကပြောတာ။အာမမရှိတဲ့မုတ်ဆိုးမဘေးမှာရတယ်ဆိုတော့သူကဒီလောက်ကြီးမတော့ပဲဘေးမှာ။အာမဘေးဆရာလည်းမရှိဘူး။ဘုရားတော်လည်းဖယားထာမှာကျေနပ်အောင်ဘေးဆရာလက်ထောဆရာရှိလား။ကိုယ်အသက်တာလည်းကောင်းချပါလေဆိုတော့ရှိလား။မရှိဘူး။တရားရှိမှာအခွင့်အရေးက။ညာညာတောင်းလေသဘောကျလေ။သူ့စီမှာပဲတောင်းဖို့သူသဘောကျတယ်။လူစီမှာတောင်းဖို့ပုံမရှိသူကခွင့်ပြုတာကအဲ့ဒါငါကတောင်းရမှာအဲ့ဒါကြောင့်အာမယုတ်ပဲတောင်းမယ်အကြောင်းကိုပြောတာဒါကြောင့်နံပါတ်1ခင်ဗျားအာယုတ်နေပြီဆိုရင်လုံးဝနားသွားတယ်လုံးလက်စားဖို့လုံးလက်မလျှော့လုံးဝမရမချင်းကိုဆုတောင်းရမယ်ပြောတာဖြစ်တယ်ဒါကမတရားတဲ့တရားသူကြီးတော့မဟုတ်ဆုံးမကိုမပေးဘူးလားမဟုတ်ဆုံးမညံညံလေးရှင်းပြလိုက်တာပေါ့ငွေပေးတဲ့လူထက်တော်မှာငွေပေးတဲ့လူတည်းဖြည်းဖြည်းပဲလာပါဘူးတော့နော်မတဲအတိတ်တွေဒီမုတ်ဆုံးမှာကတော့အမြဲတမ်းတောင်းတော့ကြောက်တာကြောက်အစင်မပြတ်စုတောင်းပါကြိုးစားစုတောင်းပါကြိုးစားရမလားအဲ့ဒါစုတောင်းတယ်ဆိုတော့ကြိုးစားရမယ်ဒါအသက်တာပိုင်းတကယ်တင်ချင်းမဟုတ်ဘူးကြိုးစားပြီးစုတော့အဲ့ဒါကြောင့်အစားတောင်းစုဆောင်ကြတချို့အစာကြည့်များတဲ့အခါဘယ်အကြောင်းမှတော့ဤငိုက်တယ်လေအဲ့ဒါကြောင့်ဘုရားအစာအိမ်မှာကလာအဲ့ဒါကြောင့်မစားပဲဆုံးတော့တာစာတိကိုပေးဖယ်လိုက်တာထွန်းမောမဲ့ဝိညာဉ်နဲ့စာတိရတန်ကြီးပုံးလို့ပဲဒီလိုပဲတန်ကြီးပုံးလို့ခြင်းခွန်ရှာလို့ပေါ့ဒီထက်များများထက်ရင်ဒီထက်လေးမယ်ဒီထက်ပေါ်သွားမယ်စာတိထက်များများထက်ရင်စာတိကိုများများထက်ရင်ဝိညာဉ်ပါဖြစ်သွားမယ်လေပေါ်သွားပြီလေပေါ်သွားပြီဆိုပေါ်ပါတာပြောတာမဟုတ်ဘူးအလေးချိန်ရော့သွားပြီရော့သွားပြီဝိညာဉ်များများထည့်ရင်ဇာတိဟာ
ေါ်လာပြီလားအဲ့ဒါပါလဲဆိုတော့တိတာတယ်လေဒီတဲ့အာကစားလုတ်တယ်လို့ခင်မလုတ်တယ်လို့တော့မကွာဘူးလားဒီစာတိတယ်ပေါ်လာစာပိတာဆိုဒီနေ့ဆယ်မိုင်ကျော်ပတ်ပြေးပြီးပို့ပေါ်ပါပါပြလာတယ်ကျွန်တော်ကထားတော့ထားတယ်အဲ့ခါတော့တိတိဘုဆိုတူသလားတူတူပေါ့ပေါ့တော့ပါဝင်ကြကုန်ပြီတော့ပေါ့ပါပြီပြန်ကောင်းတိုက်ကြကောင်းမှုတော့ကြောက်ခွာတဲ့ဆိုရှိအောင်ဒါခန္ဓာပဲရှိတယ်ဝိညာဉ်နဲ့ခန္ဓာကအဲ့ဒါဖြစ်သွားတယ်ဒါကြောင့်အစာရှောင်စုတောင်းနေဆိုတာအမှန်ကတော့ကျွန်တော်တို့ကနာစောညင်ထုတ်တာတဲ့ကိုယ်ခါကိုယ်မှာရှိနေတဲ့နာစောညင်ထုတ်တာသာတိကိုဖယ်လိုက်တာသာတိအရာကိုလုံးဝဥစ္စာမပြေတော့ဘူးစားမယ်အချိန်ကတော့ကျွန်တော်စိုးစိုးထစားဖို့တင်းစင်ဟလာအဲ့ဒါလည်းဖယ်ရတော့ကောင်းကြီးရှိတယ်အလကားမဖြစ်ဘူးလာစုတောင်းကြီးဆိုကတဲ့ကအကျိုးမရှိတဲ့သူမရှိဘူးအဲ့ဒါကြောင့်ယုံကြည်ခြင်းမှလည်းထည့်ထားတယ်ဒါကြောင့်ကြောစားစုတောင်းရင်အကျိုးရှိမှလည်းမရှိဘူးလားဒီနေ့လာတာအကျိုးရှိမယ်လို့ယုံကြည်သလားတော့သူရမှာဟောမှာပြောကြလို့တော့မှာဒါဆရာတည်ရင်ထမှာတော့ဟောတည်လို့ကြည့်ရမှာဟောကထာတည်ရင်မှာဘာပဲဖြစ်ဖြစ်တယောက်ယောက်တော့သွားပါမင်းလည်းအစီအဝေးသွားတယ်လို့ပဲတယောက်ကိုယ်စလဲထွက်ပြီးတော့ကိုကတော့ဒီမှာနေခဲ့မှာဆိုရင်စိတ်တမ်းမျိုးမဟုတ်တော့ငါအကျိုးရမယ်ဘာရမလဲအကျိုးရမယ်တောင်းရင်ရမယ်ရှာရင်တွေ့မယ်ဒီပြင်း76ချောင်းအဲ့ဒါတော့ဘုရားထံသွားရည်ဘယ်လိုသွားရမလဲပြောလာ။ညောင်လေးချက်တီကိုယ့်ရဲ့လိုအပ်ချက်တီရမယ်လို့ယုံကြည်ပြီးတောင်း။ဒီနေ့တရက်တောင်းတာအသေးနှောင်းမှာပါလိုအပ်တယ်ရဖို့ရမယ်။မိသားစုမှာပါလိုအပ်တယ်ရဖို့ရမယ်။ညောင်လေးချင်းယုံကြည်ခြင်းနဲ့တောင်းတာလေကလေးလေးတောင်းမှာမိခင်မိဘတောင်းတာအတိတ်ပဲနဲ့မတောင်းဘူး။သူ့လိုချင်းသားလိုမတောင်းဘူးလား။တောင်းတာရအောင်တောင်းတာမရမချင်းကတူကပူဆာနေတာပဲအဲ့ဒါဆိုတောင်းချင်းရဲ့အပြင်းတော့ကဲအပြည့်ဆက်တဲ့ချောင်းဘာပြောလဲသောမူကပြာကြီးအထံတော်ကိုသင်္ကတော်သည်ပြာကြီးရှိတော်မူသည်ဘုရားကိုရောကိုရှာတော်သူအားသူ့ကိုပြေတော်မူသောယုံကြည်ရသည်အားပဲဒီနေ့လာတာဒီတခြားဖရာเจ้าမှာအလုံးတက်တဲ့နေ့နဲ့မတူဘူးဒီနေ့ဆရာတော့ဒီမှာမြုံသမီးအဖွဲ့ရောကော်မတီရရောဒီနေ့ဆူတောင်းအစားရှောင်းဆူတောင်းဆိုတာမပြဆူတောင်းလာခဲ့ကြဒါခါတလေကျွန်တော်တို့လည်းတယောက်မပါလာတာကိုမပါတဲ့နေ့လည်းရှိမယ်သူများပါတဲ့နေ့လည်းရှိမယ်တော့ဖရာထံမှာချင်းကတ်တယ်နော်ဖရာထံမှာချင်းကတ်လာတဲ့သူတိုင်အာယုံရမယ်လဲဆင်တေငါရှာနေတဲ့ကိုတော်ဖယားဟာကိုတော်ဖယားမရှိဘူးလားဖယားတခင်ရှိတယ်လို့ဆိုတာသိတာအဲဆိုကျွန်တော်ဒီနားမှာလာတော့ကျွန်တော်နဲ့အတူမရှိဘူးလားဖယားနဲ့မေတ္တာရလူဒီဖယားနာမနဲ့မေတ္တာရဖွဲ့တဲ့နေရာတိုင်းမှာကိုတော်ရှိတယ်ကိုတော်ရှိကြောင်းယုံအလကားဒီမှာမေတ္တာရအပ်ခါမှာအပေါ်ဒီနဲ့လာဆူတောင်းကြတဲ့ဒါတော့ပဲကျွန်တော်တခါတည်းလေးထင်တာကျွန်တော်တို့အားလုံးစုံတာထက်ကျွန်တော်တို့အလေမှာအတူရှိတယ်ကျွန်တော်တို့လောကချက်တီကိုတောင်းတဲ့လူကိုပေးဖို့ရရှိတယ်ဖရာကအရေးမကြီးဘူးလားဒါရှိတယ်ဆိုရင်ယုံလားကိုတော့မရှိဘူးလားကိုတော့ကိုရှာတဲ့လူကိုပါပေးတယ်အကျိုးပေးတယ်လို့ယုံအဲ့ဆိုဒီနေ့လာရှာတဲ့အကျိုးတစ်ခုခုတော့ရှိရမယ်တချို့ကဘာလဲငါငါယောက်ျားလေးကလေးလိုချင်တယ်ငါမိန်းကလေးလိုချင်တယ်ဒါတည်းအစတောင်းရပါလေစုမတောင်းတဲ့နေကြလို့အသက်တာမပြောစုတောင်းကြလို့ပဲပြောဘုရားသားဖြစ်လာဘာလို့ ਆ မလဲမရှိမဖြစ်လို့အပ်တဲ့အရာတည်းအများကြီးစုတောင်းဖို့လို့တိုင်းပြည်လူမျိုးတွေအတွက်တကပါလို့အတွက်ကိုမိသားစုကိုလုံးအချက်အဲ့ဒါကိုစုတောင်းချက်မှာငါခုတို့တော့အဲ့ဒါတော့ပြီးကြမှာတဲ့လက်မရလက်ညောရလက်ကလေးလက်သားလက်လက်တကြွယ်လက်သားမရှိဘူးလားဒီလိုပထမပါလဲဘုံတော်ချီမွန်ချင်းအဲ့ဒါဒီရှိတယ်တည်ရနော်ဒါတော့ဟုတ်ပြီ
အဓိကယုံကြည်ခြင်းနံပါတ်1ဒီနေ့ပါလာရှာကြတယ်ဒီမှာသမင်းကျွေးဖို့မိတ်ဆုံစားဖွဲ့ရှိတော့ဟုတ်ကလားနော်အရေးကြီးတဲ့တခုခုလူမှုရေးကိစ္စမဟုတ်ဘူးတခြားဒီမလေးရှားမှာရှိတဲ့ UN နဲ့ခေါင်းဆောင်ဒီလာမှာမလို့မဟုတ်ဘူးဓမ္မကကြီးလာတွေ့မှာမလို့မဟုတ်ဘူးဒါဒီထက်ကြီးမှတဲ့ဖိုက်ရတဲ့တွေ့ဖို့အဲ့ဒါမှယုံကြည်ချင်းရှိဖို့မလိုဘူးလားယုံကြည်ခြင်းမရှိရင်ဘုရားစိတ်နဲ့မတွေ့ဘူးလာတော့လာတယ်အဲ့လိုကတပိုးမပေါ့ဘူးဆိုတွေ့မလားသူနဲ့စိတ်တော့လည်းမတွေ့နိုင်အကြောင်းမူကဘုရားသခင်အထံတော်တော်ချိန်လက်တော်တော်သူဘုရားသခင်ရှိတော်မူသည်ကို၎င်းကိုတော်ကိုရှာတော်သူဟာအကျိုးပေးတော်မူသည်ကို၎င်းယုံကြည်ရငါတို့ရှာနေတဲ့ချိန်ကတ်နေတဲ့သူဟာတခြားဘာသာတည်းနဲ့မတူဘူးသူတို့လုတ်ကဲသူတို့လုတ်တယ်ဖရာကိုပူဆိုကြတယ်သူတို့လုတ်တယ်ဖရာရှိမှာပဲပူချဝတ်ပြုကြတယ်အဲ့ဒီကတည်းနဲ့တူသလားလုံးဝကျွန်တော်တို့ဖရာကပေးတယ်ဖရာဖြစ်တယ်ဒါကြောင့်အင်မတန်အစဉ်ကြိုးစားဆုတောင်းဖို့ဘယ်နဲ့နဲ့ရှိပြီလဲဆုတောင်းတာမရသေးဘူးစိတ်တက်မကြဘူးကျွန်တော်တို့ကတောင်းဖို့ပဲဘယ်သူကပေးမလဲဖရာပေးမှာဖြစ်တယ်ဟုတ်ဒါကြောင့်ကျွန်တော်အစာရှောင်ဆုတောင်းခြင်းမှာလဲအခုကြိုးစားဆုတောင်းဖို့လုတာ7/5/73ပါဒီနေ့ကျွန်တော်တို့ကိုတော်ကိုရှာတဲ့သူဟာလုံးဝဘုရားကိုတော်ဘုရားကျွန်တော်တို့နဲ့အတူအခုရှိနေပြီအကျိုးလည်းပေးမယ်ဆိုတာယုံကဒီနေ့တောင်းကြတော့မယ်ဘာဒီလဲဘာဒီရမလဲအကျိုးဆိုတာကိုကိုကိုတေးချတာယုံဘုရားဖက်မှာဆက်ကိုင်တဖာမေတော်မူသည်ကသင်တို့ရဲ့ဆုံးမြောက်တော်သူနဲ့အစေတော်မူရှိသည်ဖြင့်တကားချံတွင်သင်စေမူ၏ဤသို့တော်ပြီသည်အစေအစေတော်အစေတော်မူတရားပြီးဤမှာလာရင်အတော်ထတော်ရပါပြီသူကိုယ်ကျွမ်းကျင်ရှိသောသာဘုတော်တော်ရှိပါမှုဆိုတော့ဤရှိသောလည်းတော့ဘုမတော်ရှိမည်တကားပိုင်နေသည်ငါသာသမီးတို့ဤမှာနေနေရရှိကြ၏ငါထားရတဲ့အမပေးနိုင်တဲ့ခဲကတံပေါ်ဒီရမှာငါစုစည်းကအစီလမောတိဒီကိုတော့ရမှာမပေးတော့လဲအမချော်ပဲတောင်းရည်နေတော့သာထားရလို့စဉ်းစားလို့ပေးနေပြီ။အဲဒီမှာလဲကြိုးစားစုမတောင်းဘူးလား။စုတောင်းတာ။တချို့ကငယ်ချင်းချင်းဆိုအာမနာတက်တယ်။ဒါတော့ငယ်ချင်းဆိုတော့ဆက်ဆောင်ရှိဖို့ဆိုပြီးတော့သူကမပေးချင်တာတချို့တငယ်ချင်းဆိုတော့ပေးချင်တာရှိတယ်တချို့တငယ်ချင်းဆိုတော့ဒါကတော့ရပါတယ်ဆိုပြီးခရုမဆိုင်တာမရှိဘူးလားရှိရလို့တခါတည်းဒီမှာတော့အဆွေခင်ပေါ်ရှိတဲ့လူတယောက်ကတဲ့သူ့မှာသူ့ဧည့်တယ်မလာဘူးလားမှန်ပါဗျဧည့်တယ်လာတော့ညတကောင်ဆိုတော့ကျွေးဖို့ခမင်းမရှိဘူးအဲ့ဒါနဲ့သူ့အဆွေခင်ပေါ်စီမှာသွားတယ်အဆွေခင်ပေါ်စီမှာသွားပြီးတကားခေါက်တယ်ကဲခမင်းเออทําไมเนเน่ผ่าบ่าวดิมาแอดได้ยောက်ล่ะลูกงาจ้วยผู่ရှိတယ်งาแอดได้โอ้ซออซวยคินบอนผิดตีโกถอกอยู่มาถาตะคาตะเลอติซอยถ้าอย่าบาเนอานาเสียไม่รู้บ่าวซอจิตใต้นี่ลูกไม่อยากล่ะตัวอ่ะตองอามนาดางาโดอิดแต่เฉยมาลาขอกเตียงาโดอ่ะอย่าบาเนเอองาโดอิดเนี่ยตาตะมิดีแลอิดดีลามาน่องแช่เนี่ยงาโกหลุดออกอย่ามาเปล่าအဲ့ဒါဖရာရှိမှကျွန်တော်တို့ကအဲ့လိုဖရာကမပြောလာတောင်းနေသဘောကြတယ်။ဘယ်အချိန်ပဲလာလာသဘောကြတယ်။ဖရာအလိုတော်တိပေါ်လို့နော်။အဲ့ဒါဆိုရင်အဲ့ဒီလိုပြောတော့လည်းကတူကပြန်သွားတာလား။ပြန်လုံးဝမပေးတော့လည်းအာမလျှော့ပဲတောင်းတယ်။အပေးတော့လည်းပါဖြစ်နေတောင်းနေတာဒါကြောင့်တောင်းနေဆိုတော့မရမချင်းတောင်းတာလေဒါလည်းကိုယ်အလိုမဟုတ်ဘူးနော်ဘယ်သူအလိုလဲဖယားအလိုတော်နဲ့ညီတဲ့ဆုလို့ပြောတာကျွန်တော်တို့တောင်းနေရတာဒီကလောကအရာဒီလောကမရမဲ့ဟာဒီပဲတောင်းတာအဲ့ဒါဖယားပေးမှမတောင်းရင်တောင်းဖယားအလိုတော်ဆိုတာကပါလေသူ့ဘုံထေရှာမယ်မရသူ့ရဲ့ဟုတ်ပြီမပေးတော့လဲတောင်းရင်မရဘူးလားရမယ်ထရွေလောချင်းတပြပေးတယ်
ဲ့လိုပြောပြီးတော့ဒီအငယ်73အထိဖတ်ကြည့်ပါအဲ့လိုပါကိုတောင်းဖို့ပြောတာလေမပေးတော့လဲအာမလျှော်ပဲတောင်းတော့ကြောင့်ထရလောချင်းတပြတ်ကိုပါလို့လေလေလေးမင်းဆက်တော့ဆိုနေပါဆောင်းတော့ကြာတော့တောင်းနေရမီရှာကြတော့ရှာပြီးတွေ့ပြီတကားကိုဖောက်ကြတော့ခောက်နေပြီတောင်းတော့လို့ပြန်ရရဲ့ဆက်တော့သူလည်းပြီခောက်တော့တော့အားနဲ့တကားကိုခွေတင်းတော့လည်းအဘဖြစ်တော့သူနဲ့တာဒီမဟုတ်ကိုတောင်းနေအဘဒီကြောင့်ကိုပြီးပြီတော့ငါကိုတောင်းနေငါအစားနိုင်ဝေးကိုပြီးပြီတော့သူ့ကိုတောင်းနေဒီမိကောင်ကိုပြီးပြီတော့တဲ့တို့ဒီအစိုးရလက်ပြန်ပို့တာတော့အကောင်းဆုံးညာကိုပြစ်တယ်။ကိုမြတ်ကတော့တင်မတိုင်းရှိလို့တော့တင်လို့အဘဒီစုတော်တော်တို့ရောအသက်ရှင်ဆုံးလို့ပြောတော့တိုင်းပြီးတော့မှုမဟုတ်တော့မင်းအဲ့ဒါပါအကျော်တာရှင်တော်ဝိညာဉ်တော်တာရွတ်ရမယ်ဝိညာဉ်တော်ပို့ပို့တကောရမယ်ခင်ဗျာအဝိညာဉ်တော်ကအများကြီးရတယ်လို့ရှင်းပါပြောတာဝိညာဉ်တော်ကသာရွတ်ပြေတော့မဟုတ်တော့အဲ့ဒါပါလဲဆိုကျွန်တော်တို့ဒါကတကယ်ဝိညာဉ်တော်ဒီတကောဒီတခြားဟာဒီထက်ပျောက်ဆုံးလူတွေပြောတာဝိညာဉ်ဒီအတွက်များများတောင်းတဲ့လူကိုသာရွတ်ပြေတယ်ကြည့်တချို့ဝိညာဉ်မတောင်းမစာတိတိပဲတောင်းတာစာတိတိပဲတောင်းတော့များများရလားရရင်လည်းပျက်စီးဖို့ပဲရတာဒါကြောင့်ကျွန်တော်တို့အခုလုံးလုပ်နေကြတာဆာပီတာလေးမောင်းကောင်းကြီးကာဒီတိုက်တရားဖို့ဒါဒီတဲ့ပေးမှာကျွန်တော်တို့ကိုယ်တိုင်လောကအရာဒီရဖို့အဲ့ဒါမဟုတ်ဒါဖေမင်းတို့မပါလို့တလဲဆိုတာသူမသိဘူးလားငါတို့မသိခင်တော့သူသိတာမတဲ့630နဲ့မှာထော်အယောင်များတင်တော့အတုံးလို့ကြောင်းကိုကောင်းကင်ဘုံနဲ့ရှိတော်မူတော့တင်တော့အပတီတိတော်မူဤလို့မပြောဘူးလားဒီမနဲ့ပါဟင်းစားမယ်ဆိုတာတော့ညာပါမသိဘူးနော်ဒါမဲ့ဖေကမသိဘူးလားအဲ့ဒါတော့မြတ်ကံအတော့ပါလို့တယ်ပါလို့အပ်လဲဆိုတာသူကတိတိသူဝဲစီမှာခံခွဲနေတာတို့တော့ကျွန်တော်တို့တောင်းရမှာကအဲ့ဒီမှာပြောတာကျွန်တော်တို့ငင်းဖို့တယ်လေဟာတက်တာတို့ဝိညာဉ်တော်သာရွတ်ဝိညာဉ်တကောပေါ်ကြီးတယ်ခါရမှာပေါ့ဆိုတောင်းတဲ့သူကဒါဒီရတော့မတောင်းနိုင်လို့နဲ့တောင်းမယ်လို့ကတော့ဒါအခုပြောတယ်လို့မပြေးတဲ့လူနဲ့ပြေးတယ်လို့လည်းမကွာဘူးလားဟာလေစာတီရှော့ပြီးတော့မှတွားတယ်သူဒါကြောင့်ဒီနေရာဘုရားသခင်ကလိုချင်တာဝိညာဉ်တော်ကိုตาရွေ့ပေးတော်မဟုတ်တော့ဒါရှင်တော်ဝိညာဉ်တော်မပြောဘူးလားဒါဝိညာဉ်တော်ကမှ3ပါးပေးလိုက်ဒီမှာ7ပါးပဲပေးလိုက်အဲ့ဒီလိုပေးတာရှင်းလားဝိညာဉ်တော်ကများများရတယ်သူကတော့တစ်ခုပဲရတယ်ဆိုရှင်းလားအဲ့ဒါဝိညာဉ်စုကျေစု gift ကိုလည်းပြောတာပါတကယ်သူရဲ့ဒါရှင်တော်ဝိညာဉ်တော်လို့ပြောတယ်ကျွန်တော်တို့အသက်တာပါဒါကိုတောင်းစီခြင်းတော့ဒီလောက်စုတောင်းဖို့ပြောရင်းနဲ့ဒါနဲ့နောက်ဆုံးမှာတတ်တာပါဒါကြောင့်ဒီဘာတောင်းရမလဲဒါဆိုရင်အစင်မပြစုတောင်းဖို့ကတော့ဒီကျွန်တော်တို့အဆွေရှိတယ်အဆွေခင်ပေါ်တောင်းမှာအာမနာပဲသွားစုတောင်းရဲတယ်ကျွန်တော်တို့ကဖျားရှိတယ်အာနာဆရာမလိုဘူးချိန်ကြရမယ်နော်နောက်ပြီးတော့ဖျားထာမှာသွားရဲအကျိုးရှိတယ်နောက်ပြီးတော့ဝိညာဉ်ตาရွတ်ပေးမယ်ဆိုတာပါဘုရားတာလေဆိုရင်ယေရှုယောဟန်မှာယောဟန်16အငယ်24မှာအဲ့ဒါကိုလွင်လွင်နေကြတယ်လေလူဒီမြောက်များဆိုတာကဝမ်းမြောက်စရာအကြောင်းဆုံးနေစေချိန်မှာတောင်းကြတယ်ပြောတယ်ဆောတော့တောင်းထည့်ရကြလေးပြောနေတာနောက်ပြီးတော့ဆာလန်ဟင်းရှစ်ငါကိုတောင်းလို့ဆိုပြီးတော့ပြောတယ်ချက်ချင်းသူကတော့အဖြေပေးတယ်နော်ငါကတောင်းပါလို့ပြောတယ်ဒါမဲ့ငါကိုတောင်းလို့ဆိုတော့ကိုကတော့ဒီယောဟန်16:24နဲ့တွဲပြီးတော့ဝမ်းမြောက်စရာအကြောင်းကြီးစုံလင်ဖို့ဆိုတော့ဒါရီတိုက်တင်မှာတော့ဝမ်းတာပြီးတော့ကောင်းချီတီအများကြီးတောင်းကြတယ်လေ
မရကြဘူးလားမရပါနဲ့ကလေးရလို့မဝတ်တာဘူးလားဒေသနာ3အရာအဲ့ဒီကလေးမွေးတဲ့နေ့ရှိတယ်လို့မတည်လာဘူးလားတည်တဲ့အချိန်ဝတ်မနေပြဘူးလားလောကအိမ်ကြီးကောင်းကြီးကားကြီးတောင်းလို့ဝတ်မတာဘူးလားအဲ့ဒီကတနေ့ချာမဆုတ်လာဘူးလားဆုတ်အဲ့ဒီချိန်မှာဝတ်တာတည်လာအကားဆုတ်လာလို့လို့အောင်လောကအရာမှန်တယ်များကတော့အာလောကမွေးနေရှိတယ်လို့တည်နေရှိတယ်လို့အတိတ်ရှိရပြက်လာမယ်မရရင်ပြန်ပြီးတော့ပြောင်းသွားမယ်ချုပ်တဲ့အချိန်ရှိတယ်လို့စုပ်တဲ့ဖြဲတဲ့အချိန်ရှိတယ်စိုက်တဲ့အချိန်ရှိတယ်လို့တည်တဲ့အချိန်ရှိတယ်ရုပ်မွေးနေရှိတယ်လို့တည်နေရှိတယ်ငြိမ်ပေါက်မှရှိတယ်အာလောကအပြောင်းအလဲရှိတယ်ကျွန်တော်တို့ဘုရားတောင်းဆိုချင်ယောဟန်၁၆ ၁၄မှာဝဲမြောက်ဆရာအကြောင်းဆုံးနေစဉ်ချိန်မှာတောင်းကြဆုံးပါတော့မယ်ဝဲမြောက်ဆရာအကြောင်းဆုံးနေတာပါအဲ့ဒါလို့အဲ့ဒါလို့ရင်အလိုလိုလိုအပ်တဲ့ဟာကငါဒီကိုသွားဖားရင်ငါပစားထွဲမှာပဲတတဲပြားရှိတာဟုတ်တယ်မလားကျွန်တော်တခြားမှာရှိတယ်လို့ထင်တာကောင်းကြီးကကောင်းကြီးမှာလူမှာပဲဖျားပေးတာလူဘောပဲကျွန်တော်တို့အပြာရှာခိုင်းတာအဲ့ဒီလူရှာတဲ့လူကသွားကြည့်မငတ်ဘူးလူမရှာတဲ့သူအမှုတော်ဆောင်ပြီးအကျွေးနေသွားကြည့်မရှိဘူးလားပြတ်တနာနဲ့မရှိဘူးလားရှိဝန်းနေဆရာဒီနဲ့မရှိဘူးလားရှိဒါကြောင့်ကျွန်တော်တို့ပါတောင်းလာမယ်ယေရှုအဲ့ဒီမှာတောင်းမလွှဲတယ်နော်ဟိုနေ့ကပြောပြပြီးချင်းတယ်အလုံးလဲအောင်ယခုတိုင်အောင်ငါ၏နာမကိုအပြည့်ပြု၍ငါ၏နာမကိုအပြည့်ပြုသင်တော်သည်သင်တော်သည်အဘယ်စုကိုမြအဘယ်စုကိုမြအတောင်းကြသည်တောင်းကြသည်ငါနာမကိုအပြည့်ပြုပြီတော့ဘာစုမှမတောင်းကြသည်ဘူးလို့ပြောတယ်အဲ့ဒါကြောင့်အစအခုလိုရှောင်တဲ့နေရာမှာဆရာတယောက်ကကျမ်းစာတင်ပြီးတော့လေးရက်တောင်းကြတာလေးရက်တောင်းကြည့်ပြီဆောင်အဲ့ဒါကိုအဲ့ဒါဖတ်ပြီးတော့ငါတို့ကတော့လေးရက်တောင်းပြီလို့ထင်နေတာဖယားသခင်ကဘာစုမှမတောင်းကြသေးဘူးလို့ပြောတယ်ဆက်တောင်းမှာပါတော့ဆိုတော့အသေးလို့ကြည့်တယ်တော့က6 4လို့ပြောတယ်ဒါမင်းလက်စားပြီးဖယ်နိုင်လေးရက်တောင်းတာကိုဖယားဘာမှမတောင်းတာသေးဘူးလို့ပြောတာတော့အဲ့ဒါတော့လွန်လွန်နေတော့ဒီလောက်လေးရက်ရှိလာပြီပဲဘယ်နဲ့ဖယားလည်းဘာမှမတောင်းသေးဘူးအခုမစသေးဘူးဆိုတဲ့ပုံစံဖြစ်နေတယ်ဆိုတော့မကြိုက်ဘူးလေဒါဆိုပါပြောတာလေယေရှုကဘာနာမမပြပြပါဆုမမတောင်းကြသေးဘူးဆုမတောင်းသေးဘူးလို့ပြောတာမဟုတ်ဘူးတခါမှလေးရက်တောင်းတောင်းလာတဲ့သူကစိတ်တက်ကြပြီးတော့ပြန်သွားချင်တာလေဘာဆုမမတောင်းကြသေးဘူးဆိုတော့အတိကသူ့နာမနဲ့ပြောတာယေရှုနာမနဲ့မတောင်းကြသေးဘူးဘာနာမနဲ့ဘာဖြစ်လို့သူရှိနေတယ်လေသူရှိနေတော့သူ့နာမနဲ့တောင်းဆရာလို့လားသူကအကုန်လုံးလုခဲ့တာဒါကြောင့်ယောဟန်၁၆အငယ်၁၆ကိုဖတ်ကြည့်အငယ်၁၆မှာစပြီးဖတ်ကြည့်ခနာချက်မေချာမတင်လို့ဒီငါဘုံမြေရကြသဖခနာချက်ဒီမှာငါဘုံမြေတဲ့ကြတယ်အကြောင်းကငါဒီသမဲတော့ဆက်တော့တော့မို့မလို့အဲ့ဒီမှာခဏခဏဘယ်နှလုံးရှိတယ်လဲတေချာရေးကြည့်တယ်ဟောအထိခဏခဏဆိုတာတော်တော်လေးပြောရတယ်ဆက်ချောက်ကနေ27အထိအဲ့ဒီ5ပွိုက်မှာတော့ခဏကတစ်ခု2ခု3ခု4ခု5ခု6ခု9ခုဘယ်နှခုလောက်ရှိလဲရေးကြည့်ကြအေးခဏမပြောဘူးလားအဲ့ဒါပြောပြီးတော့မှ16ကိုပြောတာခဏ16ကိုဖတ်ဖတ်ပြီးတော့မှ24ကိုရောက်လာတဲ့အခါမှာခဏတွေ့ကြတယ်ဟုတ်လား16ကနေဖတ်ရင်ဘယ်နှခုရှိရလဲကွာခုနှစ်ခုရှိတယ်ယောဟန်16 24ကိုပြန်ဖတ်ကြည့်ကြ
အဲ့ဒါဆိုဘာပြောတာလဲအဲ့ဒါယခုတိုင်အောင်ငါ့နာမကိုအင်ပြီးတော့ဒီနောက်တင်ပဲစုကိုများမတုံးကြသေးဆိုတာအခုလောခဏကြာငါ့ကိုတွေ့ကြတော့မှာမဟုတ်ဘူးခဏကြာငါ့ကိုတွေ့ကြအောင်မယ်ခဏကြာခဏမပြောဘူးလားသူတည်တော့မယ်အကြောင်းကိုပြောတော့တာငါနဲ့အတူရှိတဲ့အချိန်မှာမင်းတို့ငါနာမနဲ့အခုထိစုမတုံးတည်လို့တော့တည်သွားပြီးရတော့ငါနာမတုံးကြတော့အဲ့ဒါကိုပြောတာတည်ပြီးထမြောက်ပြီးကောင်းကင်ပြတ်တက်သွားတော့အခုထိပါနာမနဲ့တုံးပါလေသူ့ရဲ့နာမအခွင့်အာဏာနဲ့ဆုတောင်းရသူကိုယ်တိုင်ရှိနေတဲ့အတွက်ကြောင့်ခဏကြာငါတို့နဲ့မင်းတို့နဲ့ငါခွဲခွာသွားမယ်လောကမှာလောကနဲ့ထွက်သွားမယ်ခမဲတို့ထွက်သွားမယ်အဲ့ဒီချိန်မှာတော့ငါနာမနဲ့မင်းတို့တောင်းလာမယ်ဆိုတာကို24မှာယခုတိုင်အောင်ငါနာမနဲ့မင်းတို့ဆုမတောင်းကြဘူးဘာဖြစ်လို့လဲငါထမြောက်ပြီးတော့ဒီတော့ဒီကောင်းကင်တက်သွားပြီးရတော့ငါနာမှာတောင်းရတော့မှာအဲ့ဒီအခါမှာဝဲမြောက်ဆရာအကြောင်းစုံလေးစီအချိန်မှာတောင်းကြပါထို့တော့တောင်းရင်ရကြလိမ့်မယ်ဆိုတာသူသူနဲ့ခွဲခွာတော့မယ်လူဒီနဲ့ခွဲခွာတော့မယ်အကြောင်းကိုပြောပြီးတော့ငါနာမှာ ਨੇ အခုထိမင်းတော့တောင်းလို့မရသေးဘူးငါကိုယ်တိုင်ရှိနေတယ်ငါကိုယ်တိုင်လုပ်နေတယ်စားဆရာဆိုလိုအပ်ရင်ဘုကောင်းကထောက်စားလို့ဆက်နေတော့ပြန်ကောက်အောင်မလုပ်ပေးဘူးလားကိုတော်ပဲအားလုံးမှပြောတယ်ကိုတော်စားဆရာလိုအပ်နေတယ်အဲ့မငါလုံးနဲ့ငါအကောင့်လေးရှိတယ်လူခဲ့ကြအဲ့ဆိုတောင်းလို့မကြည့်ဘူးလားပြီးအထိုင်ခလာတယ်ကိုတို့ဘယ်လိုလုပ်မလဲလေးဒီလေလေးထိုင်ညင်ညင်ဝတ်စွာနေစားဆိုမညင်ဘူးလားဆိုတော့ယေရှုကိုတည်းရှိနေတဲ့အချိန်သူ့နာမနဲ့တောင်းဆက်လို့လားအလိုသူနဲ့လူဒီခွဲခွာပြီးတောင်းတဲ့အချိန်မှာတော့သူ့နာမနဲ့သူတော့မတောင်းလာဘူးလားတောင်းတာပြောတာအဲ့ဒါကြောင့်အဲ့ဒီတော့တောင်းပါတဲ့ဝဲမြောက်ဆရာအကြောင်းစုံလေးပေါ့အဲ့ဒီဝဲမြောက်ဆရာအကြောင်းကဘာလဲဆိုရင်ဆာလံနှစ်ရှစ်မှာတကယ်အတိတ်ပဲပြောတယ်ကျွန်တော်တို့တောင်းရမယ်ဆိုဘုရားကိုတိတ်ပါတကယ်ပဲလူအားလုံးအတွက်ပဲကျွန်တော်တို့ကဦးစားပေးပြီးအခုတော့တောင်းတော့တိတ်မှာတစ်ခုပြီးတစ်ခုတိတ်မှာတို့ကြမေတ္တာဟရတစ်ခုပြီးတစ်ခုဆုတောင်းပေးရမယ်ဆရာဒီကိုချိုးဆွတ်တယ်မြောက်သားအမေမြောက်သမီးအဖွဲ့အတင်းလူကြီးအဖွဲ့လူငယ်အဖွဲ့အဲ့ဒါဒီအကုန်လုံးကလေးကြီးအဖွဲ့အဲ့ဒါဒီတောင်းတဲ့အရာဒီအားလုံးပါတကပါလုံးတင်ပတ်ပေါ်ပြောတာဒီမှာဇာလနဲ့ရှိမှာအချစ်ငါ့ကိုတောင်းလို့ပါတောင်းရမယ်ငါ့ကိုတောင်းတော့လူကြီးကိုတေးရွေးဥစ္စာဘုံကပေးပြီဒီကြီးစုလည်းအောင်ပိုင်းထိုက်တော့ဖွင့်ဖို့လည်းမပေးပြီဒါဆိုသူ့အတုံးဖို့ပါပဲပြောနေတာလူအမျိုးမျိုးလူအမျိုးမျိုးတောင်းဖို့လူအမျိုးမျိုးပဲကျွန်တော်တော့တောင်းဖို့လို့လောအပ်တဲ့ဟာဒီကတော့တကယ်လူများကိုကယုတ်စိုက်တဲ့သူကိုဖျားကိုတည်းကပြန်ကယုတ်စိုက်တာတခြားသူတုံးဖို့သူလူလောကအရာဒီပဲကယုတ်စိုက်တဲ့လူကတော့မင်းတို့အစီမှာကိုညီမဲ့လူကိုခဏခဏလာရင်ကြိုက်တယ်လေအမြဲတမ်းတောင်းတောင်းမဲ့လူလာကြိုက်တယ်လားကြိုက်တော့ဒုက္ခရှိပြီနော်မလာနဲ့တော့လေးခါရှိပြီတော်ပြီပေါ့မဖြစ်လာဘူးလားဖျားကသူအတွေ့အတာမှာရွှဲထားတဲ့လူဒီကိုဖယားသားဖြစ်ပြီးတော့မှနားမလည်ဘူး။ငါ့ရတော့ကျွန်တော်နားလည်လာတဲ့အခါမှာလူအမျိုးမျိုးပဲတောင်းရမှာဖြစ်တယ်။အဓိကတခြားကမတောင်းနိုင်လို့မဆိုလို့ပါဘူး။ဒါမဲ့ဝဲမြောက်ဆရာအကြောင်းစုံလင်တာကတော့ပျောက်ဆုံးလူတစ်ခုပဲရှိတာ။ကြာနေအရာဒီအားလုံးပါကြည့်ပဲရရတကပါလုံးတော့မင်းလောက်သွားဘူး။ဒါဆိုဝဲမြောက်ဆရာစုံလင်တယ်လား။မဆုံးလေးနိုင်ဘူးလူအမျိုးမျိုးကတော့ညည်ကြီးစွတ်တိုင်အောင်ငါပေးမှာတဲ့ဟာဘယ်အထိလဲညည်ကြီးစွတ်တိုင်ဆိုတော့အခုကကျွန်တော်မြန်မာပြည်ကနေမလေးရှားအမွေပေးနေတယ်မလေးရှားမရောက်လာဘူးလားရောက်လာပြီဟိုတာဒီယာနိုင်ငံသားသမီးတီထပ်မရောက်ဘူးလားမိဘတီအကိုတီညီကိုမရောက်နေတကပါလုံးလူတီအဲ့ဒါဆူတောင်းတယ်လို့နဲ့မတောင်းတယ်လို့ဟုတ်ပါဘူးကျွန်တော်တို့ကအဲ့ဒါကြောင့်လူအမျိုးမျိုးတောင်းရင်ပြောင်းလဲလာနိုင်ရှိရင်နံပါတ်1တတိမြင့်လေးအရာတတိမြင့်လေးအရာဘယ်သူဝဲမြောက်တယ်လဲဖယားဝဲမြောက်တယ်နောက်ပြီးတော့လူက15ခနဲ့အရာဘယ်သူဝဲမြောက်တယ်ကောင်းကင်ကမှဒီဝဲမြောက်တယ်နောက်ပြီးတော့
ลูกอ่ะ16 29เนี่ยน้อง30อาทิตย์จนเราจีเนี่ยตะเทจีอ่ะสมรณะနိုင်ငံရောက်တဲ့ဆွေမျိုးတည်မရဏနိုင်ငံရောက်တဲ့ဆွေမျိုးတည်ဘဝမြောက်တယ်နောက်ပြီးတော့ယောမတက်ဆဲတင်းနဲ့အရာယုံကြည်သူတည်စုတောင်းတဲ့ယုံကြည်သူတည်နော်ယုံကြည်သူများမဝဲမြောက်လားဝဲမြောက်တာအဲ့ဒါဝဲမြောက်စေအကောင်းကင်ကနေငရဲအထိဘေးပတ်ဝဲကျင်အထိအားလုံးကဝဲမြောက်စေအကြောင်းဆုံးလင်းစေတာကတော့ပျောက်ဆုံးလို့ဖတ်တာပဲဖြစ်တယ်။အင်မတမအရေးကြီးတယ်။ကိုယ့်ဟာကိုယ်လေးတစ်ခါဝဲမြောက်လဲဝန်တာလဲခုံလဲကလဲအဲ့ဒါလေးကတော့ဒါကလေးလေးပဲ။ကျွန်တော်တို့လုပ်ရမယ်ခရအခုလောမိခင်တီဆိုတော့ငါကျေးဇူးတင်တယ်။အခုလောမပြောင်းလဲသေးတယ်လို့ဒီအယက်သမားဒီဖဲသမားဒီမိသားစုဒီမှာရှိတယ်နော်။ပြောင်းလဲတယ်လို့လို့ねအတင်းတော်မှာဟန်ဟန်မတက်ခင်မဲ့တော့ကတပိုးမပေါက်တဲ့သူမရှိဘူးလား။အဲ့ဒါဒီလေတိပြပြအခုလို့ဆူတောင်းရတာဖြစ်တယ်။ဝယ်မြောက်စရာအကြောင်းဆုံးလေးစင်ချင်းတောင်းကြ။လောကအရာဒီတောင်းတာကတော့အဲ့ဒါကတော့မတောင်းလည်းမပြေးဘူးလား။လောအပ်လာပေးတယ်လေ။မပြေးဘူးလား။ဒါပေမဲ့ဒါလိုတဲ့ဆိုတိပြလို့မရပါဘူး။မရပါဘူး။အတိပြခင်လည်းသူတိတယ်။မင်းတို့မတောင်းခင်မှတိတယ်။မင်းတို့မပြောခင်မှတိတယ်။ဒီတော့ပါလို့တယ်လဲဆိုတာတိတယ်။မင်းတို့ရှာရမှာကဘုရားခင်နိုင်ငံတော်နဲ့ကျောင်းမချင်တရားတို့ကရှေးဥစွာရှာကြတော့နော်ဟုတ်ပြီဒီမှာအားလုံးလက်အောင်လူအပေါင်းတို့ဒီလူအပေါင်းတို့ချင်းတော့ရောက်တွေ့ကဲတင်းသမားများကိုတည်စေခြင်းမှာသမားများဘုရားသခင်အလိုလိုရှိတန်းခင်လို့ဒါဆိုလူတယောက်ပြောင်းနေပြီးကောင်းခင်ရောက်မှာဘုရားမဝတ်တာဘူးလားဝတ်တာတော့ဘောနောက်ပြီးတော့နောင်တရတော့လူဆိုးတယောက်နိုင်နောင်တရတော့ကောင်းခင်သားတော့ဒီကောင်းခင်သားအလိုဝတ်မြောက်ခြင်းရှိကြ၏ကောင်းကင်တမတိမဝန်တာဘူးလားဝန်တာလေးပါနောက်ပြီးတော့ဘိုးအပါမအကျွန်ုပ်နိုင်ငံ၅ယောက်ရှိပါသည်ဖြစ်၍ဤအရတ်တော့မရောက်လာဖို့ရာသူတို့ရှိအောင်လာစရုပ်ကိုစေထွက်ပါလို့တတိကြီးကတေခါမသတိရလာတော့သူညီ၅ယောက်ကိုလာစရုပ်ကအေဝကိလေသွားဖို့ကိုညီတောင်းတာလာစရုပ်နဲ့တည်ပြီးကောင်းကင်မှာရောက်ပြီးပြီလေသူကမရဏနိုင်ငံရောက်ပြီးပြီတထေကြီးကလောကမှာရှိတဲ့သူညီ၅ယောက်စီမှာတာတာတာသွားပြုတ်ပါသွားပြောပါဆိုတော့တေတဲ့လူသွားပြောလို့မရတော့ဘူးဆိုတော့အာမဟုတ်ဘူးတေတဲ့လူပြောရင်ယုံကြပါမလို့ပါတထေကြီးရဲ့စိတ်ထဲမှာတေတဲ့လူလာပြောရင်ယုံမဲ့လူကရှင်တဲ့လူပြောတာမယုံဘူးလားယုံပါတဲ့ကျွန်တော်တို့ကနိမိတ်လက္ခဏာမျိုးမျိုးလူတရားထိုးချခြင်းလို့တရားဟောဆရာတရားကိုအကုန်မိတ်ဆက်ပြီးတော့ငါကတော့ตีมาปราบผิดเลยนะตีพี่တော့มาเนี่ยลาดาตัวโหยยอมเลยจ้ะล่ะเอลอပြောอยู่นะทีตองตีจ้ะล่ะหกโกปุเยล่ะที่กองซอกอะน่ะดิมาตีได้ลูกเปลี่ยนลาพี่นิมิตลักษณะปะเยเลยลูกที่โปเปียงแล้วไม่มาทีนะเยชูก็ได้อเมียวๆปะแค่พี่ยอมเลยมั้ยลูกจะยอมมั้ยพอดําถ้าจําชวนเนาะအရေးကြီးတယ်နိမိတ်လက္ခဏာနဲ့ဘယ်သူမှမပြောင်းလဲနောက်ကပတ်တော့ပြောင်းလဲနိမိတ်လက္ခဏာကိုပဲတောင်းကြတာကြကျွန်တော်တို့ကလက်ဝါကားတဲ့တရားအကြောင်းယေရှုရဲ့ကဲတင်ခြင်းတရားအကြောင်းကိုပြောတာအဲ့ဒါမပြောဘဲနဲ့နိမိတ်လက္ခဏာပဲလောက်ပဲပြပြလတ်ပြီးတော့လတ်ဖြတ်တာပဲရှိတယ်နိမိတ်လက္ခဏာရှားကြပြပြအလုတ်ရှုပ်နေကြတာဖယားကလွန်အပ်တဲ့အချိန်မှာသူ့ဟာသူမပြဘူးလားပြတယ်ဟာနာယောကညင်းသွားတယ်အဲ့ဒါကြောင့်နိမိတ်လက္ခဏာကိုပဲနှုတ်ကပတ်တော်ဥစားမပေးပဲနဲ့ရှာတော့လူမပြောင်းလဲဘူးဒါဆိုရင်မရဏနဲ့ငါ့အလူဒီဆွေမျိုးဒီပေါ့နော်ကျွန်တော်မသေးသေးလို့တေတီတေသွားပြီတဲ့သူကအောက်မှာအဖိုးအဖွားဒီကငါမြဲဒီငါတူဒီငါသားဒီငါသမီးဒီငါသမီးဒီမလေးရှားမှာရောက်တယ်လို့ကြားတယ်အဲ့ဒါကိုမမလေးရှားမှာသွားပြီးတော့ပြောပေးပါလားကောင်းကင်တမန်တီဖတ်ပြီးတော့တေးပြီးတဲ့လူတယောက်ယောက်ထွက်ပြီးတော့ပြောရင်ရအောင်မလားရဒါမဲ့ဒီမှာခင်ဗျားသမီးကပြောင်းလဲပြီးတော့သူများဒီပြောင်းလဲဖို့ဆုတောင်းတောင်းနေတာလို့တတိကြရဲ့မရဏနိုင်ငံကအဖို့အဖွားမဝန်တာဘူးလားဟာဝန်တာလိုက်တာဒီမှာရောက်ဖို့မလို့ချင်ဘူးဆိုမှဆုတောင်းနေကြတယ်အဲ့ဒါကြောင့်မရဏနိုင်ငံကဆွေညောဒီလေတူဒီသားဒီသ
ถ้าทำไมติดเจ้าแม่บาบีสัตว์ตีนใจมาเว้นตาจากเราแต่เทศีจะตู้ยังงายองอัดด้วยแต่อาผู้นี้ตัวเราเจ้าแม่ดีหรือตีนใจหรือมาเว้นตาของเรามาดันนั่นเองนะนอกจากโยมาเทศีติดเนี่ยอารมณ์เลยอีเดล่าลุงยาวดอกดีแกที่ชิ้นเรายอดเสียชิ้นละไอ้อารมณ์เชียวแกจะเข็นทันนะสุดต้องเรียกชิ้นโทตุโรอีอันโตเป็นยังไม่ชิ้นเราจะเข็นเพนันสิกาจิจังอันโตเป็นยังสวัสดิ์คริสต์คริสต์ไม่ยากเป็นไหมสิกาจิเจลุกไม่ชิ้นคริสต์ยากทำมาดีบุสิอารมณ์ชิ้นแต่จะดีลุกที่อัดจะสุดต้องอันเดนออกมาเป็นตัวหันสองเดนแต่ตัวมันยองเลยเต็มเลยลูดีเชี่ยมาแล้วโอ้โนจ้าตลอดเลยโอ้โกยมาแล้วมาตาลีมาพิจิตรไปชอบลูกพยายามอายุมาเสร็จพยายามมาลูกมาใจเด็ดหัดดีไปลูกนี่เลยสว่าไม่ชิดกันละชิดกันเอริลูกอัดตัวสุดเต้ากับเพื่อนเต้าผมลูกละแต่ขาดตรงนั้นเสียตะพากับเป็ดสีเต้านะครับเป็ดสีมาเย็นแต่สุดเต้าไม่เข็ดเจียด้วยพี่น้องมาดูเสียจีเสียตกตับเสียตกตับมาตื่นเลยตื่นยังตกลงมาบุเอริสาเป้แม่ตกมาเลยมาตกลงมามาคุ้มจนด้วยละมาเป๊ปซี่มาโปรตีนหรืออะไรตัวเป๊ปซี่ก็ตกตับด้วยดอกโดโดลีเสียตกแต่ลดทิ้งดอกตาโมกิโนสุดเอาใจตาบาเลยสุดเอามาคนมาดาวมาชิบุลาตีนออกมาประตูว่าประตูมีตาสว่างบาปเสด็จโลอาตีไปโลสุดออกมาประตูว่าบาปเสด็จไปโลอาศิษย์เสด็จสุดาเตี้ยประตูว่าเราโอเคตัวประตูว่าเราเน้นเนื้อประตูว่าเราลุ้งว่ามาหุบเตี้ยประตูเราสุดาเตี้ยคุณเราซาชองสุดออกเนี่ยเราควรติดปัดเด็กแก่ตีน้องเป็นอาชีพมาโกศเลยอาชีพวันตัวนี้ดูจิบโรฟิกตัดเชื้อสมฐานะตัวเดียวเท่ากันยังแต่เพี้ยนตะขาทีนี้จุนรอพยายามผลิตโดยชิมาเวียนยาบุญวันที่โคเสเลโดชิตาตัวยาดีตัวตีแปลงต้องชอบกินยาอยู่กับพยาชีพอับราฮัมสู้ต้องลบเลยลดละลดละเอาเก็บแต่มาตัวสวยมันลดละละอับราฮัมสู้มันต้องไม่ยาบุญถ้าจบที่อายาดีซาดามันนั่นเล็กกันลดละก็ยังสู้ต้องผมลดเลยป้าจบကျွန်တော်တို့ကတော့လောအပ်ချက်တရားတော့ကိုယ့်အကိုတည်တယ်လေအဲ့ဒါဒီဘယ်ဟာမှာပြောနေတာလဲနော်ကိုယ့်အကိုမတည်ဘူးလားလောအပ်ချက်တရားတော့ဒီတော့ဒီမှာနောက်ဆုံးလောက်ပါပဲကိုယ့်ဘယ်လောအပ်ချက်တွေတည်ကြတယ်လို့မတောက်ရဘူးလားဘယ်လောက်တောက်တာဒီကဒီကစရင်းနဲ့ကိုယ်ဒီဘယ်သူကတူတည်ရောက်လာဘယ်သူထောင်းထဲမှာဘယ်သူကအဲ့ဒါဒီမှာพยากะอลุบลุบละวะนี่ล่ะเสียถ้าจองยากุมาพัดเสียจนเราสุดต้องละท่านพ่อพยาอลุชิละต้องมาเนาะชื่อยากุเลอเมติกาเลเลอะพัดยากุเลติกว่าต้องละเลสติปุรสะไปสุดต้องละในเฉยถ้าก็ติยาတဲ့နော်ရေစစ်တိုက်ခြင်းရန်တွေ့ချင်းသည်အဘယ်အကြောင်းကြောင့်ဖြစ်သည်တဲ့နော်အင်္ဂါများနဲ့စစ်ပြန်တော့ဖြစ်နေတာကာမစိတ်ချောဖြစ်ကြောဟုတ်တော့တဲ့နော်ဒီကြမဲ့ယူမရတာတို့အတက်ကိုတတ်ခြင်းအလိုလိုချင်တော့လောဘစိတ်ရှိရတဲ့ကောင်အလိုမပြည့်စုံတဲ့ကြရန်တွေ့ခြင်းစစ်တိုက်ခြင်းကိုလည်းပြုရမရနိုင်တာအကြောင်းကဆုမတော်မနေကြရင်ဆုကြောင်းကောင်းနေတဲ့ကာမကောင်းခံစားစရာကိုရှိစေခြင်းကအလွဲတောင်းတကြောင့်မရကြမတရားသောမင်းတို့လည်းဒီဝဲတော်ရောက်စားမိမှာတို့တော့ဒီမေထရာဒီပြန်ကနေဆက်ချက်ဖြစ်ဖြစ်ဒီကိုမသိကြတော့ဒီတော့ပါတယ်ပါတယ်ပြန်ကရည်ရည်ဖြစ်ဒါဆိုရင်ကျွန်တော်တို့ဒါလိုချင်လို့စစ်တက်ကြတင်းတော့ဒီစစ်တက်ချင်းရန်တွေ့ချင်းဒီအပေအကြောင်းကြောင့်ဖြစ်တယ်ပါကြောက်စစ်တက်ကြလဲစစ်တက်လို့ကိုလောအလိုပြည့်စုံတယ်လားဝတ်မြောက်တယ်လားဒေတာပဲရှိလောချင်တာဒီကိုဆူတောင်းတဲ့အခါမှာစ
စစ်တိုက်ပြီးတိုက်တော့အဲတကယ်စစ်တိုက်စစ်တိုက်ရယ်မရဘူးနောက်ပြီးတော့ရန်တွေ့ရတယ်ရန်တွေ့လို့ရတာဟိုလိုချင်းကြကိုရန်တွေ့ပြီးတော့လုပ်လို့ရတာရန်တွေ့ရယ်မရတော့ချင်းနဲ့ရန်တွေ့လို့ညမရဘူးအောင်စစ်တိုက်လို့မရဒီတော့အင်္ဂါညာနိုင်စစ်တိုက်တော့ကိလေသာကာမစိတ်ကြောင့်ဓာတိဖြစ်လာတာဒီတော့ဒီတတ်မဲ့ယုံနဲ့မရတာတတ်မဲ့လောရတတ်မဲ့ယုံနဲ့လည်းမရဘူးဘာမဆိုတတ်မဲ့ယုံနဲ့လောကအရာတရားမရဘူးတတ်မဲ့လောရလားတတ်မဲ့ယုံနဲ့မရဘူးနောက်ပြီးတော့လူအသက်ကိုတတ်ယုံလူတိုင်းကိုရအနာပဲဒုက္ခတောင်ရောက်တယ်လူတတ်တယ်လူတတ်ပြီးပြီးစီလူရတယ်လို့ထင်တယ်လူတတ်ပြီးတော့မှသူပဲဒုက္ခရောက်တယ်အဲ့ဒီတခြားဘုရားအလိုမရှိတဲ့ဘုရားဒီအလိုဒီလိုနည်းနဲ့မရှာကြတယ်เนาะအလွန်လိုချင်သောစိတ်လောဘစိတ်ရှိရတယ်လောဘရှိလောဘရှိုံနဲ့တရားလောဘစိတ်ကတော့အဲ့ဒါလောဘစိတ်ရှိရလို့ရလားမရဘူးအင်းဘာပဲလို့နည်းနဲ့ရမလဲဆိုတာပြောတာအလွန်လိုချင်သောစိတ်ရှိရတဲ့ကောင်ဒါလိုချင်တယ်အလွန်ကိုလိုချင်တယ်ဒါလည်းရမှာရတတ်တာမရှိဘူးရကျွန်တော်တို့လိုချင်တတ်မဲ့တည်းအလိုပြည့်စုံမအလိုမပြည့်စုံကြရန်တွေ့ချင်းစိတ်တချင်းကိုလည်းပြုတ်ရမရကြအကြောင်းမူကဒါအဖြစ်ပဲအကြောင်းမူကပါမတော့ပဲနေကြတယ်ဒီဟာပဲဒါကြောင့်ကျွန်တော်တို့ရောက်ဆုံးလို့ဖတ်ဖို့ဒါဒီထဲကတောင်မှဒါဒီအစာတိတိပဲဆိုတာတိသွားတယ်လေဒါဒီထက်ရောက်ဆုံးလို့တောင်းဖို့ရတရားကပြောနေပြီအဲ့ဒီလိုတောင်းတဲ့အခါမှာလဲစစ်တက်ကြီးတော့ဗျာနပိုလီယံကကပါကိုတဲ့နာတိန်ခါနီကပါကိုအကုန်တိတ်နေလို့ငါစ조사ခဲ့တယ်လက်နဲ့တည်နေအကုန်လုံးငါ조사တာစစ်ပေါ်ချုပ်နပိုလီယံတည်ကြတော့ဈာဖို့လားအေးကပါတဝတ်တော့တိတ်လာဒါမဲ့ငါတိတ်ခဲ့တဲ့ဟာဒီလည်းပြန်လွတ်လည်ရရကြပြီအဲ့ဒီယေရှုဆိုတဲ့ပုဂ္ဂိုလ်ကညာတစ်ချောင်းထားတဲ့ဆေးမှာမကန်တကပါလုံးကိုတိတ်သွားပြီအဲ့လိုသူရမှာတတ်ဆောင်တာဒါကြောင့်ကျွန်တော်တို့အားလုံးဒီလောကအရာတတ်မဲ့ချင်းဒီနဲ့ပဲသွားလို့လို့တော့မရဘူးမာလို့ရမလဲအဖြေကဆုတောင်းရတောင်းဆင်ရင်လည်းကာမကုံခံစားเสียဖို့အလွယ်တောင်းတော့ကြောင့်မရကြဘူး။အလွယ်မတောင်းမိဖို့မလိုဘူးလား။ဒါဆိုရင်ဆုမတောင်းပဲနေကြဒါဒီလေဒီလိုလုပ်လို့ရမှာမဟုတ်ဘူး။အလွယ်တောင်းနေလေ။တောင်းဆင်လည်းပါတောင်းတယ်။အလွယ်တောင်းတာ။ဒါဒီလောကအရာဒီလိုဖြစ်တယ်အကုန်လုံး။ကျွန်တော်တို့ဝိညာဉ်ဖတ်ဖို့ရတာတော့လောကလက်နဲ့ဒီပစ္စည်းတည်နေတိုင်းနိုင်ငံကိုသွားစစ်တိုက်လို့ပုတ်ချုပ်လို့ပြောင်းလဲမလားကောင်းကင်ရောက်တနေငံကိုတော့တိမ်ပြင်တိမ်ပိုက်သွားပြီးစစ်တိုက်ပြီးလောကလက်နဲ့ကောင်းကင်တရောက်မှာမရောက်အခုကျွန်တော်ဒီတင်ပုံပေါ်မှာစစ်တိုက်နေကြတာဝိညာဉ်ကြီးရဒါကြောင့်တင်ပုံပေါ်မှာစစ်ခဲ့ခြင်းအဖြစ်ပြောင်းဆုံးလို့တရောက်ပြီးတရောက်ကောင်းကင်ပေါ်တာကမဟာนี่เมกเล็กขนาดจี้สุเสร็จเนี่ยปิ่นจี้มาโอ้มาเล็ดเน็ดดีเนี่ยงวยปุ่มจี้จักไปแล้วฉะจักเลยตีเย็นเนี่ยงะแย่ไปยอมจนเราก็ดีตีนบ้งบ่มาสิเนี่ยขันษาเสียพันดำยากามะก็ขันษาก็อลวยดอกเอ้ออารมณ์ก็ไม่อยากจ้ะဒါဒီအားလုံးကတူပေးမှာ
့ရှိပါမှာဒါဒီအားလုံးကိုသူကဒါ6ရက်လုံးလုံးဖတ်ဆင်းနေပြီဗျာအဲ့လိုပြောလို့ဒါဒီမတောင်းပါဘူးမဆိုလို့ပါဘူးလူဒီကဒါပဲမတောင်းဘူးလားအေးဖယားသားဒီကဒါပဲတောင်းနေတာလောကလုံငန်းကိုဝယ်တောင်းနေကြတာလောကကို6ရက်လုံးလုံးကပါကြီးကိုဖတ်ဆင်းပြီးတော့အားလုံးကိုစိုးကြလို့ဒါဝတ်တော်ပေးပြီးသားပဲဆိုတော့ဒါဒီကဘယ်သူလုပ်မလဲမာဒေချောင်းဘုဆန်နဲ့ဘုဆန်တော့ဒါတိပိတာနဲ့ဖန်တော့ပါဖြစ်မယ်မင်းတို့နေ့တိုင်းအတွက်သာစီရင်ပြီးဒီဒါတိဒါတိကိုအဲ့လောက်လုပ်ဖြစ်ရမလို့ဟုတ်တယ်မင်းတို့ကငါပဲပြင်မှာတော့ဖယားသခင်ရဲ့နိုင်ငံတော်နဲ့ဖြောက်မချင်တရားကိုသာရှာရင်ပါပေးမလဲထိုက်ရွေပေးအောင်ပါထိုက်ရွေဆိုတော့အရင်ကပေးတာဒီလေကျေးဇူးတော်ချီးမွမ်းတော့ထိုက်ရွေပါပေးမလဲပေးအောင်ပါပေါ်ပေါ်နည်းလေပေါ်ပေါ်ပေးတာပေါ့။ဘာပဲตาရွေ့ပေးမယ်လို့ပြောတယ်။ตาရှင်းတော့ဝိညာဉ်တော့ကိုตาရွေ့ပေးမယ်လို့ပြောတာ။အဲ့ဒီဝိညာဉ်တည်းကိုပြောတာဖြစ်တယ်ဆိုတာတွေ့ရတယ်။ဟုတ်ပြီ။ဒါဆိုရင်ကျွန်တော်တို့ဘာကြောင့်ဒီအရာဒီကိုဖယားကပြောလာတာလဲဆိုရင်လောကအရာဒီလောကအရာဒီပဲကျွန်တော်တို့ကတောင်းကြတဲ့အခါမှာကောင်းတော့ကောင်းပါနဲ့မတောင်းတာတဲ့ဖယားလိုချင်တာကအခုလိုကျွန်တော်တို့တိသွားတယ်လူဒီတိသွားတယ်လူဒီနဲ့မတိတယ်လူတအားกว่าပါပြီเนาะမတိတယ်လူတရားလောကအတွက်လက်ရှာကြတယ်တချို့ကပါပြောကောင်းကင်မှာပါပါမလို့တော့ဒါပါလို့မှာလဲတယ်ကောင်းကင်မှာလောကအရာဒီပါလို့မှာလဲတယ်လောကမှာပဲလိုအပ်တယ်အဲ့ဒါကြောင့်တောင်းတာလဲမမှန်ဘူးလားတန်တလိုလိုပဲเนาะဒါပေမဲ့ဝတ်မြောက်ဆရာစုံလင်းသလားမဆိုးဘူးမဆိုးဘူးချက်ချင်းဝနေတာချက်ချင်းဒုက္ခဆင်းရဲရောက်တာအဲ့ဒါကြောင့်ယနေ့အတွက်လုံလောက်ရင်ယနေ့ခြေနှက်ကြတဲ့အငယ်34မှာဖတ်ကြည့်မာကဲ634မှာသူကြောင့်ယခုနေ့အတွက်34ကိုဖတ်ကြည့်ထိုကြောင့်မင်းရဲ့မုံဆိုရင်ကြည်နေပြတဲ့ဒီမိမိတို့ဆိုရင်လည်းဒီရုပ်ထုတ်နေရှိတော့ဘာမှကြည့်ရရသည်ယခုနေ့ကိုလာပြီဒီနေ့မကောင်းတာရောမင်းအတွက်ဒါတော်ပါပြီကောင်းတာရောတော်ပါပြီမကောင်းတာလည်းမခံစားဘူးလားအဲ့ဒါတော်ပါလေကောင်းတာလောက်ပါလေဒီနေ့အတွက်ဒီနေ့လောက်တယ်နေ့ဖန်အတွက်နေ့ဖန်လားမပြောဘူးလားပြောတာဒါဆိုရင်ကျွန်တော်တို့အဲ့ဒီလိုဝိညာဉ်တော်ပုံမြတတ်ရှင်းသောဝိညာဉ်တော်လို့ပြောတဲ့အရာကျွန်တော်ကြည့်တဲ့အခါမှာဟဲ့လားဝိညာဉ်ရေးရမှာဖျားလုံအပ်တဲ့အရာဒါရွတ်ရတဲ့နေလမ်းကပါလဲဆိုရင်ဘောလို့ပြောတယ်တေကောရင်သူတေ23ကိုဖတ်ကြည့်သူများဒီနဲ့မတူရဘူးတေကိုတေ23 23ဘုရားဟောကြတယ်တူများဒီရှာကြတယ်ဘုရားကိုငါရှာကြ22ကစားယူတာလို့မမလက်ခံတော့တောင်းတာဘုရားဆိုင်ဒီတော်တို့ဒီပြင်းလို့ဆက်ဆိုင်ဘာလို့ကားတော့လည်းမသိတာမတော်ဘူးလေရောင်းတော့ဘုရားဆိုင်ဘုရားကြောင့်ရှာတာကြောင့်ဘုရားသူကြီးနဲ့ဆက်ဆိုင်ဘာလို့လာတဲ့ကံမင်းရာမြေလို့ယုတ်တလူတော့အပါရှာကြတော့ပေါတောင်းတယ်နေမင်းလက်ခံတာပေါတောင်းတယ်ဟေလတလူဒီပါတော့ပညာငါတော့လေဝါသာငါတော့ဆိုတဲ့ဖယားသားတွေတကယ်ကျွန်တော်တို့ဝိညာဉ်လူဒီဝိညာဉ်ရေးရမှာပြောတာမှာတော့လေဝါကားတိုင်းမှာကားတိုင်းတရားအကြောင်းပဲပြောရမှာနိမိတ်လက္ခဏာပဲအခုလည်းတောင်းတဲ့လူဒီမရှိလားရှိတယ်ဟမ်ဟိုကပြဆက်ပြမှာဆိုပြတော့ပေါ့မှာကျွန်တော်လောခဏချစ်ထောက်လာတဲ့လူဒီကိုခေါ်လာပြီတော့မှာလမ်းလျှောက်ခိုင်းတာလမ်းလျှောက်ပြီးတော့ညာနာတယ်ရတူမြာရှိမှတော့တိုင်းဆောင်ခဲ့ပြီ။အဲ့တော့ပြဆက်လို့လား။မပြလည်း
จำมาจำมาเลยมันจำมาเลยไอ้ยาเตะเตะพวกประเทศนกเตะเฉยมาเตะไหมชิมคนเตะเฉยเฉยเลยถ้าที่อ้าลงนี่ออกมาชีดแบบนี้ก็ตู้มาเงี้ยมไอ้ยามาหกตัวจังนี่อัตเทศสอดเลยพยายามนั่งดูตัวกูชาพวกพยายามโยนนี่ทำเช่นนี้แล้วว่าก็เลยนี่ไม่เล็กขนาดเท่านั้นนี่ไม่เล็กขนาดเนี่ยเปียงเปียงได้แต่ละดูยันจ้ะเปียงเล่นมาดูดูเนี่ยยันจ้ะทอมฮูจิฟิลิปปินส์ทอมฮูจิจิอาประมาณตัวเซ็ตช็อตเซ็ตงานการที่ต้องเซ็ตเนี่ยเลี้ยที่จิด้วยฟิลิปปินส์ทอมฮูจิบอลูเนี่ยตีละน่าสนเห็นถูกตัดออกมาก้องที่ขันซาจาเนี่ยเท่าแค่มาแยกในชีนเอาดีแท้แล้วจ้ะก็ต้องพยายามป้องถิ่นชาเสียงกันตู้เย็นคนแบบประมาณตัวเซ็ตชอบในเซ็ตหน้าเนี่ยถ้าด่าลูกเดียวโคตรด่าท้องชีนจะบอลูเนี่ยตีละเนี่ยพนักผู้เยี่ยมพยายามที่จะชิมเนี่ยเชื่อสุดที่เอาเรื่องมาเอาความที่กูพยายามที่จะพิจารณาของใจพวกนั้นจะมีที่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 ทน่าสนเห็นทุกจานเอร่าก็ยากตะกอยาชิมมาเลยแต่ลบเลยเอาไม่เด็ดชิมไปเจ็บๆจนเอาเจสุโรชิมมันผมมันโลบุลาพยายามชิมมันบีดองในราคามาพยายามกันทองตะกอดกองรูปวัดทั้งตัวคนมีเล็กนะอย่างสรุปลงอ่ะชิมทองชิมเนี่ยลดจานเลยสรุปทองวัดตะกอดวัดวัดเลยสรุปลบีเบี้ยเบี้ยโลโลยาทำไมเปลี่ยนจ้าครับดีไอ้ที่เชื่อมาทองมูจิเปลี่ยนเลยดีละเปลี่ยนไอ้นั่นไอ้ที่โดนมีเลขนามีโลเปลี่ยนเลยแต่โลเดียวโคจ้าไอ้ราแบบมีปีโรมาปากเสียละเลยตู้ตาจีสวยทุกปีโรมาตู้กูตู้ตาผมเสียละเปล่าไอ้ราเตียนตู้เอาตู้ตาเตียนไปมาย่อมไม่ใช่ไปย่อมมาถ้าสมเนจีมันตกทุกปีละทองตะกร้าดิมันปวดปีละอะไรที่มาด้วยกูล่ะมาเปลี่ยนเลยภาพที่ลงมาเปลี่ยนเลยนะนี่ไม่เล็กขนาดแบบนี้ดาวลัดเวลาไปหรอกทองตาที่เปี้ยกูดีบ่ที่ทองตาที่แท้มาเชียร์เลยมาทุบตัดในกูหาโกสุกิตาเนี่ยอะไรต้องเสร็จเนี่ยต้องเสร็จมาเดี๋ยวสับผ่าอะไรจะมาทำเนี่ยโปรวัชเชนกูมาลุกจานเนี่ยอารมณ์ชีวิตก็ต้องมาเก็บบุหรี่เปลี่ยนเลยต้องเสียมาถ้าสมบัติลูกอ่ะไม่เลยลูกเปลี่ยนต้องเสียในเดือนสามบาลูเนี่ยตาเนี่ยมาโทรดูไปเนี่ยจงชกดีมาลาบุลาทองตาปีบอลูเนี่ยตีละเชยิมมาแยกวันยังเป็นทองคงจีอ่ะบาเบียวแกตีเช่นตัวยกชิงเอาไปตรงยวนปลาลวกมาเลยแกตีชิ้นเอาไปปลาลวกมาเลยสรุปยกไปละไม่ยกไม่แกตีชิ้นยกชิ้นละตัวทุกข์ยกไปตัวไม่เล็กขนาดที่ท้องตาที่ตรงยีตัวไปสมาท้องตาที่ลมตะการที่ป้วนไปสมยีกุมีน้าแม่ยาสะบัดมุขอารมณ์มาสมาจบไปหรอกตรงทุบไปหรอกตาแน่ตัวตัวตัดชิ้นเลยโอรุ่งเช็ดชิ้นแต่คนไม่ยอมมาลูกเนี่ยมาลูกเนี่ยพวกมาลูกอาลูกทองตาสิมาดีบุชีบาร์เทลูกเดียวตรงทุกที่เราต้องปั่นละแต่เดี๋ยวที่ยกผัวปลาลูกอย่างไม่เลี้ยงสระปลูกปลาเดียวเนี่ยตะเคียนชุกเข็งยงจีโร่ตัวพิเศษเต็มเนี่ยเต็มอินโดอินตาโรดีแต่เดี๋ยวที่เราอยากจะเนี่ยเราเลยจะช่วยงานยงจีตัวมีส่วนดอกอันโลโลงานมีตาสุดที่ยงจีตัวมีส่วนแบบปลามาลูกเรามาโอ้โหตาโบลัวชมพี่เดียวนะอ้าวแม่ยงจีลาดีสอนแกเนี่ยอินโดอินตาดีกว่าแกติดเชื้อยอกแม่สอนตะการได้เดียวเลยต่ออ่ะไงต้องเสร็จเนี่ยเนี่ยอาจิต้องเสร็จเนี่ยต้องเสร็จต้อง
ဘုရားရှင်ရဲ့တရားတော်ကိုကြားချင်ပါတယ်ဘုရားရှင်။ဘုရားရှင်ရဲ့တရားတော်ကိုကြားချင်ပါတယ်ဘုရားရှင်။ဘုရားရှင်ရဲ့တရားတော်ကိုနောက်ကပတရားတို့ကိုဟောကြည့်ဒီမှာပေါ်သွားပြီးဟောမှာရောင်းလဲလာတာထောင်ခါပြီးညစ်ကြီးတုံထုတ်ရုံနဲ့ရောင်းလဲဒါလက်လာဖြတ်လာတာတော့ပဲရှိတာနောက်ကပတော့မထည့်ဘူးဆိုရင်တူမှမပြောင်းလဲနောက်ကပတော့ကြားလာတဲ့ခါနောက်ကပတော့ဆိုတာလည်းဘိုးလူပြောတာလက်ဝါကားတယ်အရာရဲ့ပုံမှန်ထေရှားတယ်ပြောင်းလဲစီတယ်အရာကဒါပဲဖြစ်တယ်ယုဒ္ဓလူတည်းကတော့နိမိတ်လက္ခဏာထဲထဲပဲတောင်းတယ်ဟေလတလူတည်းပညာရှာဆိုတာဒီကျမ်းစာပညာအပညာယူဖို့ပဲမဆိုးဘူးပညာရှိဒါကတကယ်အဲကောင်းတယ်ဒီဟာဒီကပညာစကားကြီးရှိတယ်ဆိုပညာနဲ့ပဲယူတာတချို့လူတည်းအလိုမရှိဘူးလားကြည့်တယ်နိအပြောမယ်ဆိုရင်တော့ဒါကျွန်တော်တို့စာတင်ပေးတဲ့ပထဝီဆရာအရင်တုန်းကကျွန်တော်မှတ်မိတယ်။ခင်ဗျားတို့ခိုက်ရတီကိုပွေတဲ့ဖယားဖယားလာပြီးတော့မှပွက်လာတာဒီပက်လီမြောက်မှာဒီကပပထဝီငင်းပုံကိုဆွဲပြီးတော့ဒီပက်လီမြောက်မှာပွက်လာတာဒီပါလစတိုက်ဒီပက်လီမြောက်မသိဘူးလားသိရဒါမဲ့ယေရှုကိုယုံကြလားမယုံဘူးမယုံဘူးเอโลอะเมียนจีอ่ะลาเมนเตยอาชิลาเมชิอาลาတော့เมนอารมณ์มาติดาปัญญาอนินเนี่ยပြောတာတန်းတယ်တရားပြောတာဒီအန်တယ်ပဲရှိတာปัญญาอนินเนี่ยอยู่တယ်အဲ့ဒါဒီကောအခြေပြုပြတော့ဒုရအောင်ကောဘာပြောလဲဆိုတာသာသနာရေးဝင်ကြည့်อ่ะပညာတော့ခရိယာလုတ်တာဒီကောကျွန်တော်တို့အတူอยู่တာလေပုတ္တဆိုတာအခုလက်တဆုတ်ဆတ်ဒီပညာတော့ပြေးကြတယ်အဲ့ဒီလက်တဆုတ်ဆက်မပြေဘူးလားအဲ့ဒါကိုသူတို့ကမဆိုးဘူးသူတို့ဆိုပြီးတော့ဆန်ထူတော့အတင်းကြီးသူတို့လုပ်တာကအဲ့ဒါကိုယူတာသူတို့ယူတာဖုံးကြီးရတခါတည်းမန်လေးမြောက်ပေါ်မှာရက်ွက်ညာကြီးထဲမှာတနည်းဟက်ခါပေါ်မှာဖုံးကြီးကြောင့်မှမွဲထားတယ်ကိုရည်တီမဲတီလက်တီအကုန်လုံးကိုထွက်တာခွက်ခလာကြီးတီအဲ့ဒါဖုံးကြီးရလည်းမှာထားတယ်တပူးစီထဲညာညာမထဲရတယ်တပူးစီထဲဆိုတော့အနေတခါညနေတခါမန်လေးမြောက်ကို round တော့ပုံမှန်ဘုံကြီးကျောင်းမှာဆက်ပြီးလိုက်မရှိဘူးလားအဲ့ဒါမှလည်းဆိုပညာအနေနဲ့ပဲသူတို့ယူကြတယ်ခရယာလုပ်တာကောင်းတယ်အဲ့ဒါဒီလိုလုပ်တယ်တော့ဒီဟာနဲ့ပဲဘုံကြီးကျောင်းကြီးဆောက်ပြီးတော့လူဒီနေပါမယ်ဒီလိုပြုစုကြတယ်ညာကြီးကျွန်တော်တို့ကဒီလိုလေးပဲအဲ့ဒါတော့များများထည့်ရနေနေသွားမယ်ဆိုပြီးတော့ဒီလိုလေးထိုက်တယ်လို့ရှိတယ်လက်တဆုပ်ဆန်ဒါလုံစိုးอ่ะမြေခင်ကြီးတယောက်တော့ပြောဖို့လေဆရာတဲ့ဆရာပြောတာကတဘောကြသွားပြီလေတဆုတ်မထက်တော့ဘူးလေတုံးဆုတ်ထဲရတာဟာဘာဖြစ်လို့လဲခမဲတော့အတွက်တဆုတ်သားတော့အတွက်တဆုတ်ဝိညာဉ်တော့အတွက်တဆုတ်တုံးဆုတ်ထဲတဲ့တော့ဒီမှာတဝက်တော့ဝဲကြတယ်ဒါပေမဲ့အစိကနောဆိုတဲ့ဆိုအဲ့ဒါဆုတ်တော့ဒီချက်တော့ချက်နေကြတုံးဘူးထဲတဲ့ဩမှာပြီးပွားတယ်ထင်လို့တေချာစမ်းကြည့်တော့ပွားလည်းမပွားဘူးပြီးတော့ပြီးတော့ပြီးစေတဲ့သူကဘယ်သူလဲဘယ်ဟာအိုးလို့တည်တော့ဒီလောက်ပြီးအောင်အကျွေးတားနဲ့ဆက်ရတော့မယ်ဘဝအကုန်လုံးရှိပြီတော့မှကျွေးလက်စားညနေဟာစားဆိုပြီးမလုပ်သေးဘူးလုပ်သေးအဲ့ဒါတော့ဘယ်ရောက်ဖက်မှဒီလိုပဲလက်တဆုပ်တော့မှပိုစားဖို့နေသွားမယ်ဆိုပြီးတော့ဒီလိုလေးထည့်ထည့်ပြီးတော့မှလုပ်တာအဲ့ဒါမြောင်းတမီးကိုကထဖြစ်တဲ့အခါအဲ့ဒါဒီလက်တွေ့ဟောဆိုတော့ငါအဲ့လိုထဲ့လို့ဘာမှတာတမီးဒီလက်ယောက်ျားနဲ့အကုန်ဝတယ်ဘာမှမယုံဘူးအရာမှတော့သုံးဆုပ်ထဲ့လက်ပြီးနော့စီကိုသုံးပူတယ်ဆက်တာသုံးပူရချက်တာသုံးဆုပ်ထဲ့လက်တော့တဝက်တွေ့ကြတယ်ဆိုတော့တဝက်ချက်တာချက်တော့ဘောမှာပြီးအောင်လုပ်တာပါဗျာဒါကြောင့်ဖယားရှင်ကျေစုတော့သူများဒီပဲယူသွားတာဒါရေလသပညာဒါ great thing เนาะဧလသဆိုတာတပါးမြောက်တာလို့လည်းပြောတယ်အဲ့ဒီလူကြီးကဘာလို့လဲ
ဘိညာအနေနဲ့တော့ပဲစားရငါတို့ဖျားတိတယ်ငါတို့ဖျားသားတရားခရစ်တော်ရဲ့လက်ဝါးကားတဲ့အကြောင်းကိုပြောပါခရစ်တော်လက်ဝါးကားတဲ့အကြောင်းကိုတည်ပြရမှာဒါဒီပဲပြောပါတချို့လူတွေဒီလိုဟာဒီပဲပြောတာဒါကြောင့်နောက်ကပတ်တရားနဲ့ပဲလူတိုင်းမပြောင်းလဲဘူးလားအဲ့ဒါရုပ်ပြီးအမကြီးလက်တာနောက်ကပတ်တော်နဲ့တွေ့မှာခရီးပူအတေချာရှင်းပြမှာဖတ်တာတော့မှသူ့မှာသူ့နားမလဲရှင်းပြမှာမပြောင်းလဲဘူးလားပြောင်းလဲသွားတာကိုနေကြည့်တဲ့သူ့ဟာသူ့စွန့်ကျဲတယ်အာလုံးကောင်းကင်တမန်စကားတော်ကြားတယ်ဟာမြဲတမ်းစွန့်ကျဲတဲ့အစာချောင်းစုတောင်းတယ်ပေတရုပ်လာပြီးနောက်ကပတ်တော်ကိုမှမပြောင်းလဲလားဒါကြောင့်လူကိုပြောင်းတဲ့ ठी တွေ့စေတာနှုတ်ကပတ်တော်ညောစေတယ်။အဲ့ဒီညောစေကိုမဟုတ်ပဲလောကအရာတည်နေပဲအမျိုးမျိုးတောင်းရင်လည်းဒါဒီပဲတောင်းတဲ့အတွက်ကြောင့်မင်းတို့မရကြဘူးလို့ပြောတယ်။ဒါဆိုတော့ဆုတောင်းခြင်းကျွန်တော်ကရံပြီးတော့စင်ချင်ဖို့တော့အတိတ်ကဘာပဲတောင်းရတယ်။ဒါဝင်နေရည်ဒီလောကမှာလောကတည်းအဲ့ဒါနောက်ဆုံးဆရာဒီဘုရားရှာတဲ့ဆရာဒီပြောက်ဆုံးတကယ်ပြောင်းလဲတာပေါ့တချို့လူပြောင်းလဲဒီလောက်ဝတ်မသားအခြားဟောတာနည်းနည်းလက်ခဏပြောင်းကြတယ်ထူဆန်းတယ်ဆိုတော့မျက်စိပြူအဲ့ဒီထူဆန်းတဲ့အကောင့်ကြီးရောက်မှာဆိုတော့လက်ကလူတယောက်လေးပြောင်းလဲတယ်ငွေတင်တယ်ကုန်မတန်ဘူးလားတန်တယ်တချို့မတန်လို့တင်အဲ့ဒီတော့တယောက်ရဲ့တောင်းပေါ်ပဲဖရတာတောင်းရင်လည်းဝက်မြောက်ဆက်စုံလင်ချင်းလာပြန်မှာပဲရှိတာဒါကြောင့်သူတို့ကအနေနဲ့ဒီလိုလုပ်တယ်လို့ပေါ့နေတယ်တချို့နောက်ကပတ်တော့အားနေတော့တချို့ပညာရှိကြတယ်စုတော့တောင်းကြတယ်ရင်းကစားရှောက်ပြီးတော့ဘောလူချစ်ပြီးတော့တောင်းတယ်ဘယ်ဝါကားတဲ့တရားနားမလည်တဲ့အခါမှာအောင်မြင်သိတယ်နေမိလက္ခဏာနဲ့ပဲပြောင်းလဲတယ်လို့ထင်ပြီးတော့ဆရာနဲ့ဒီလူကအရင်ကအရက်တမအခုကဆုကျွန်တော်တို့အမြဲတမ်းဆုတောင်းပေးပြီးတော့မှအခုဆိုတော့မှအရက်ဖြတ်သွားပြီပြောင်းလဲသွားပြီကောင်းကင်ရောက်မှန်ပါအရက်ကိုဖြတ်တာအရက်ဖြတ်ရုံနဲ့ကောင်းကင်ရောက်တယ်လို့ရှိတယ်နောက်ကပတ်တော်နဲ့တွေ့ဖို့လို့တည်တယ်သူကနာယောဂကသူကမှမနိုင်စေတမတရားမနိုင်တာကျွန်တော်တို့ဆုတောင်းပေးနာယောကငြိမ်းသွားတာနဲ့ဘုရားကျောင်းမှာသူကအမြဲတမ်းလာပြီးဆုတောင်းဖတ်မှလည်းပါပြီးရောင်းလဲသွားပြီးသူလည်းဆုကောင်းတယ်ရောက်နောက်ကနာယောကငြိမ်းတာလည်းရှိတာနောက်ကပတ်တော်နဲ့တွေ့မလို့ဘူးလားအေးတဲ့ဒါကြောင့်မျောစိဆိုတဲ့နောက်ကပတ်တော်မတွေ့ဘူးဒါမဖောက်ပြန်မပြည့်စည်တတ်တဲ့မျောစိကအရေးကြီးတယ်တေပေတေ22 23ကိုဖတ်ဒါကိုအမြဲတမ်းအခုလုံးဒီလိုဆူတောင်းတဲ့အခွက်ပါလေဆူတောင်းခြင်းနဲ့ကြံစားပြန်တင်လက်ဆူပြန်တောင်းလက်ကြံစားပြန်တင်နဲ့တနေ့ကုန်ဆူတောင်းလက်ဆိုအဲ့လိုမျိုးအဲ့ဒါကြောင့်ကျွန်တော်မင်းတက်မှာအရင်တော့ဂိုင်းပေါင်းဆူတောင်းပါဘယ်ဘယ်လာစားတရက်နေတိုင်းမှာလက်ချင်းဘုရားကျောင်းမှာအားရစီဘုရားကျောင်းမှာအေးချီဘုရားကျောင်းမှာမတ္တတိဘုရားကျောင်းမှာတရင်ကောင်းဘုရားကျောင်းမှာကျောင်းညာတော့တမြောက်လို့မတောင်းကြဘူးလားနိခေလာအဲ့ဒါကျွန်တော်တို့ကျောင်းမှာလာရတော့တခါတည်းဘွက်ပါတတ်လိုက်တာဘွက်တတ်စစ်စတာတိလက်ကိုလုံးလာတဲ့ကျန်းစာနဲ့တေးချာခစားတင်တာပြီးပြောင်းလဲသွားတယ်စစ်စတာဘောမှာအဲ့ဒါသူထဲတောင်းပြီးတော့မှာတခါတမင်းကိုတတိယပြီးတော့ပြန်သွားကြတယ်ခုမရှိဘူးခုလိုနောက်ကပတ်တော့နောက်ကပတ်တော့ထဲပါဆိုလည်းပြန်ဆောင်အားလိုက်ချင်းနဲ့ပြန်ပေးကိုယ်ဆိုရင်တနာရီလောက်တော့ကြာသွားပြီ။တော့ကြာစုပြန်တောင်းပြည့်တော့အချိန်လေးမှာတစ်ချက်ပြန်တောင်းပါတော့။ဟောဒါကတော့စုတောင်းခြင်းညောင်းကိုပြန်တော့ဟာ။မဆာဆောင်စုတောင်းခြင်းညောင်းလေ။ညောင်းညောင်းအဲ့ဒီကျွန်တော်မဆာဆောင်လက်ခံ။ဒီပေါ်ပြောတယ်။အဲ့ဒါရှိတယ်ဆိုတာကိုတော့ကြာပဲပြန်တယ်။ဒီအခုကတော့ပါတော့မှလည်းဥစားပေးဖို့ရောက်ဆုံးစေဝဲညောင်းဆရာကြောင့်စုံတယ်မဲ့လားဒီအားလို့ဖရာအလုံးကိုဥစားပေးပြီးတောင်းလာတဲ့အခါမှာတော့နောက်ဆုံးမှာတော့ဟောတိပြချက်တီတောင်းမှာရောဆိုပြီးတရားမပေးဘူးလားသူ့ဘုရားကပတ်တော့နောက်မှာပေါ်ရအောင်များကပေးမှာ
ငါကိုရှေ့လို့ဆိုရှာဆိုသူ့အလုံးကပါလေအခုလုံးတင်တပ်ပေးနေကြတယ်ဒီမှာဆူတောင်းတော့နှုတ်ကပတ်တော့ ਨੇ ဆရာတီအခုဆိုရှေ့ရမယ်ဆရာတီကိုကျော်ဆက်တူတဲ့နေရာမှာတဲ့နေရာမှာတော့တဲ့သူတော့ဘာဘာလို့ပတ်တဲ့သူတော့မှအဲ့ဒါတီတော့ချက်ချက်ဟောမှာအရင်အဲဆရာပြန်လာခေါ်တော့ဆရာတီတားလေးမှာမှာပုတ်တာပါတာလေးရောအဲ့ဒါမင်းတို့ပြန်နေခဲ့ရမယ်တင်တန်းသုံးလေးရက်လောက်ပြန်ပေးရမှာဒီလူဒီလာဖို့မလွယ်ဘူးလေးယောက်က5ယောက်5ယောက်လောက်ရှိတယ်အဲ့ဒါခေါ်လာကြအတေယောပြန်လာဖို့6မှာကျောင်းမှာကျွန်တော်သွားပြီးတော့မှ6မှာလဲရောပွဲစားတို့တော့သွားချင်းနဲ့ဆရာမတားလဲမကောင်းဘူးဆရာမလဲလဲဆရာအတော့အထူးတို့တော့လုပ်တယ်ဆိုတော့ဧကနဲ့ဆက်ပြီးဒီမှာနီနီလေးလဲကာလနာမှာလဲဆက်သွားကြတယ်အားချတော့အဲ့ဒီမှာအဲ့ဒီမှာခေါ်လာလိုက်တော့ဆရာတော်ကညမိတာပြည့်ပြတ်တက်မှဆိုတော့ဆရာအဲ့ဒီမှာလည်းခေါ်လာကြတယ်။အဲ့ဒီမှာတော့ကြောက်အဲ့ဒီမှာတော့အကောင်ကြီးဘာမှအာရုံရှိမှမဟုတ်ဘူး။ဒီမှာ6မှာဆိုတော့အလုပ်ထင်းနေဆိုတော့အဲ့ဒီမှာလည်းဒီမှာလည်းအေးဆက်ခွက်နဲ့ကြာ။ဒီမှာတာခင်းနဲ့ဒီမှာအေးဆက်ခွက်ဆိုတော့ဆရာကတော့ဒီကြောက်တုန်ဒီမှာကြာတယ်တော့ဘာတာဒီမှာအဲတော့ဘာတာငါးဒီစားမယ်အဲ့ဒီမှာခဏထက်ကြ။ဒီဆက်ဖို့ပြလို့မှာအများဆုံးစားပြီးတော့လည်းခေါ်ပြလို့ပြသွားပြီးဖရာကြောင့်မှပြန်ထည့်ပြီးဒီဆက်ပြန်ဖို့ခဲ့တော့ဇရက်ထဲနဲ့ရက်တော့မကုန်ဘူးပြန်ပြတ်သွားတယ်။ဒါကြလို့လည်းကပတ်တော့ဒီမှာဆုတောင်းတဲ့အခါမှာအဲ့ဒါပေါ်လာဆုတောင်းတဲ့အခါမှာပေါ်လာမှာပေါ်လာအဲ့ဒါကြောင့်ဆုတောင်းခြင်းအင်းမတားရေးကြည့်တယ်ဖရာကအလုပ်လုပ်ခိုင်းတာကျွန်တော်ကအလုပ်လုပ်တာဖရာအလုပ်မလုပ်แกหลุลุเอกก็หลุพอตุลุเปียก็อนุเปมามหาโลลุเปะตะยามะเปตะไตลุลุอะไรมะยะตามเตยอุสะเปนตวายนอกกะสิทธิ์ตวายแล้วทําพอยกกิกาละนะนาโกปะทันอยู่งามะลุเปะนี่มีเกี่ยวมาเกครับเตดิแลงามฉิมาเลยไอ้นี่ต้องขออแงดาฉิอ่ะเนาะจนสุต้องเองแหละศาลา50အငယ်ဆက်ငမ်ငါဆက်အပြည့်ဆက်ငမ်းလာတယ်ပြတ်ချီဟိုရောက်ပြီပါလားငါဟန်တယ်ဘုံရတဲ့နာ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 ကတော့ငါတကယ်လို့ရင်းစီစီလည်းငါ့ကိုချစ်ဖို့လေ။ဒုက္ခလို့ခံထားတယ်။အမှုရောက်တယ်ဆိုတော့ဘောအမှုအရာဖရားမမအရာဘူးလား။ငါ့ပဋ္ဌာန်းပြုဆိုဖရားဟုတ်ငါ။ငါဒီကယ်လွှတ်လို့ဆိုတော့တို့လိမ့်မလား။လိမ့်မလား။ဟင်းဘုရားစိတ်ချတယ်။ဘုရားတော်စိတ်မချတော့ဘူးဆိုတော့ဘာစိတ်မချတာ။ငါတို့ပေးမယ်။ငါကယ်လွှတ်သူကဲဆော့ပြင်လာတော့တာဝန်ပါလေ။ဒီပြီးငါချင်းဒီတုံးခုဖရာတခါလဲစကားပြောတာလေ။အလကားမပြော။မင်းအကူရောက်တာလေ။ငါအငါပထနာပြု။ငါကဲဆော့ပြင်။ကဲဆော့ပြင်တော့နေရပါလေ။ဒေချာချီမွန်လာနေမယ်ငါက။ဒေချာလေ။အကြောင်းခုကျွန်တော်ရောဖရာယူလာတဲ့တရားဒီအားလုံးဟာဘုရင်ကြီးရမှာ။အကြောင်းလဲတဲ့သူဒီအားလုံးဘသူဘသူဒီကျေးဇူးတင်တင်ရမယ်အရာဒီယူပါယူထားကျွန်တော်တို့မြန်မာလူမျိုးတွေများတဲ့နေရာဒီလားဒါအလာငါရှိတဲ့နေရာဒီဟိုကိုကျော်ခုလုံးတပည့်တော်လုပ်နေတဲ့ခင်နေတော့နောက်တပည့်တော်6ယောက်ဆောက်ထားတဲ့ဒီကမှာယောဘာဆက်ကတဲ့သူတွေနောက်အသေးတော်ဒီသေးတော်အာဘတ်စတာဒါဒီကိုတခုချင်းလာတဲ့ကိုယ်စနေတိချင်းတော့ကြောင့်ဒါဝန်ကြီးကြီးနဲ့ဖရာထာမှာလုံးဝဖရာနဲ့တွေ့တဲ့စိတ်နဲ့လုပ်တာဖရာကိုဆက်ကပ်ပြီးတရှိကမလို့ဘူးလားဒါကြောင့်နံပါတ်၁ကဖရာလုံးချင်တဲ့အရာဒါတော့သူ့မလို့တော့ညီတဲ့အရာတောင်းရမယ်တော့ကြောင့်အဲ့ဒါအရင်ပတ်ကလည်းဒါပဲတောင်းတယ်အရင်လာလည်းဒါပဲတောင်းတယ်စိတ်တက်ကြလာပြီးတချို့ကတချို့ကမလေ့လာပြဘူးကျွန်တော်လူနာဒီအတွက်ဆုတောင်းတာစမ်းချောင်းမှာကိစ္စတဲ့တယောက်အတွက်ကျွန်တော်ဆုတောင်းတာအေးတော့ဘသူအတွက်ကိစ္စဖြစ်တယ်နော်ဆုတောင်းတော့တယောက်လာတယ်စမ်းချောင်းတာ
အဲ့ဒါမနဲ့ကလေးကတည်သွားပြီလေအဲ့ဒါတည်တာကိုပဲဆိုတောင်းနေကြတာဆရာစိတ်ရှင်းလို့ပြတော့မှာအဲ့ဒါမနဲ့ကတည်ပြီလေဆိုဟာဟုတ်လားမတို့မတည်တော့အဲ့ဒါတောင်းနေတာလေဆိုတာတောင်းနေရတော့တို့တည်တာကြာပြီဆိုတော့ကြာမှာပြီလားကြာမှာလဲဆိုရင်လည်းအဲသူလည်းတက်တိခါဖို့မလို့ဘူးလားအဲ့ဒါတည်ပြတဲ့သူအတိဖို့နေတယ်ဟုတ်ဒီကလည်းဆုံးတောင်းပြီပါတည်သွားတာတော့မတည်တော့ဘူးဆက်ပြီးတောင်းလာတာဟုတ်ပြီအဲ့ဒါဆိုတော့ဆုံးတောင်းအစစ်စစ်ကိုအချိန်ပြန်ပြီးတော့စောက်ပြန်အားရအောင်နော်ဆက်ပြီး